ဆာရွက်ကလေးတွေဝေထားလားဟုတ်ပြီအဲ့ဒီဆာရွက်ကလေးတွေကိုစာမျက်နှာ2ကိုလန်လိုက်ပါစာမျက်နှာ2စာမျက်နှာ3တို့အလုံးလုံးမယ်သမဏနှစ်မှာကျေးဇူးတော်ရှင်ဧကမပန္တိတမုဂ္ဂဆရာတော်ဘုရားကြီးဤပဋိစ္စသမုပ္ပတ္တရားအရာသာများတဲ့ကောင်းစဉ်တွေ့လားဟုတ်ပြီအဲ့ဒီမှာမူလနှစ်ဖြာဆိုတဲ့လင်္ကာဆောင်ဘုကနေသမဏ3ဖြစ်ပျက်ကဒုက္ခသစ္စာသိတာကမဂ္ဂသစ္စာဆိုတဲ့သစ္စာ4ပါးမှာဆုံးမယ်เนาะကဲကောင်းပြီအားလုံးကျေးဇူးတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်ကိုပူဇော်သောအဖြစ်ပဋိစ္စသမုပ္ပတရားအရသာများကိုညီညာဖြပြရွတ်ဆိုပူဇော်ကြရအောင်မူလနှစ်ဖြာသစ္စာနှစ်ခု၄ခုအလွာအင်္ဂါ12ပါးတရေကိုများနှင့်3ပါးအစနယမူလဝတ်သုံးဝါနိကာလသုံးပြချင်းရာ20ဤရှိသွေကိုအလွယ်ကျက်မှတိစေအပ်သည်တန်တရာမလွတ်ကြောင်းဒီဖောက်ပြန်ခံစားမသာပြုပြင်တိဝิญญေငါအင်ခန္ဓာမှာမျက်စိနာနာရှာကိုစိတ်အစင်အသံအနံ့အယတာတွေးထိစရာကြံတွေးစရာမြင်စိတ်ကြားစိတ်နာစိတ်စားစိတ်ယာနာကောင်းစိတ်တွေးတော်စိတ်မြင်စိတ်ကြားစိတ်နံစိတ်စားစိတ်ယာနာကောင်းစိတ်အပြင်ဧသေး၅ယောက်လောဘစိတ်ဒေါသစိတ်မောဟစိတ်အလောဘစိတ်အဒေါသစိတ်တွေးတောစိတ်အတွင်ဧသေး၆ယောက်လေကိုထုတ်သောစိတ်လေကိုသွင်းသောစိတ်အိန္ဒေနှစ်ယောက်စိတ်တာနုပတနာအရှုခံတရား73ပါးဥပေက္ခာဝေဒနာမျက်လုံးမှာပေါ်သည်ဥပေက္ခာဝေဒနာနားမှာပေါ်သည်ဥပေက္ခာဝေဒနာနှာခေါင်းမှာပေါ်သည်ဥပေက္ခာဝေဒနာရှာမာပေါ်သည်ဒုက္ခဝေဒနာကိုမာပေါ်သည်ဒုက္ခဝေဒနာကိုမာပေါ်သည်အပြင်ဧသေး6ယောက်သောမနတ္တဝေဒနာမနောမာပေါ်သည်ဒောမနတ္တဝေဒနာမနောမာပေါ်သည်ဥပေက္ခာဝေဒနာမနောမာပေါ်သည်အတွင်ဧသေးသုံးယောက်ဝေဒနာနုပသနာအရှုခံတရား၉ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာတတိသမ္မာသမာဓိသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝလောကုတ္တရာမဂ္ဂင်၈ပါးနိဗ္ဗာန်ရောက်ချောင်းတရားအဝိဇ္ဇာနှင့်တဏှာအယင်ကံဥပါဒံကံကြောင့်ယုတ်နံပေါ်အပင်မာမြူမြူမအပင်အမြင်မပြဆဆတိဟံကံကြောင့်နံယုတ်နံယုတ်ကြောင့်ကံအဖံပံဖြစ်ပြန်နီးအလျောယမတကြစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနတ်များစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျောပ
ဖြစ်ပြတမြသင်္ခါရဒုက္ခသစ္စာမှဖြစ်ပြမှုတွင်ငါကောင်းထင်ခင်ပင်သမှုရိယမှယုံနာအလုံးဖြစ်ပြသောချုပ်ဆုံးနိဗ္ဗာန်မှချုပ်ဆုံးမှုတွင်ညံတဲ့ဝင်တိမြင်မဲ့ဟုမှယုံကြည်ချမ်းမာစိတ်ဖြောင်းစွာဖြင့် လွန်စွာအထုတ်နန္နေယုတ်ကိုဖြစ်ချုပ်ဉာဏ်မြင်ဤငါအင်းမှန်ပင်မဲ့ရကြောင်းမစွန့်ကာမဆရာမရှိဝရိယယော့အာအင်းပြောကလွန်စွာယူမဤငါဘတရားမဲ့ဖို့ဝေးလေသတည်းသူတော်စီက မြတ်တရားနာလျောစွာအချင်းမဲ့ဖို့ခွင့်ရလင့်ဤကံသာငါသည်မုတ်ချတေရမည်အချိန်ပိုင်းသာလူတော်သည်ငါသည်မုတ်ချတေရမည်အချိန်ပိုင်းသာလူတော်သည်ငါသည်မုတ်ချတေရမည် တရားတော်နာကြွားရောက်လာကြသောယောဂီသူတော်ရှင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစေဘဲနဲ့ တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2563ခုနှစ်ကောဇာသက္ကရ1383ရာ87တခုနတ်တော်လဆန်း8ရက်ဥပုသ်နေ့ခရစ်နှစ်2019ခုနှစ်12လပိုင်း4ရက်နေ့ည ကျေးဇူးတော်ရှင်အေကမဟာပန္ဒိတမုဂုတ်ဆရာတော်ဖျားကြီးဤတရားဌာနကရင်ပြည်နယ်ကောကရိတ်ခရိုင်ကောကရိတ်မြို့ဗုဒ္ဓဘာသာတရုတ်အမျိုးသားဖျားရှိခိုးကျောင်းဝင်းအတွင်ဓမ္မပူဇနီယနေရာဌာန၌ကောကရိတ်မြို့နယ်ဂောဇကံအတွင် တရင်သုံးစံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာလွယ်ဝင်သံဃာတော်ထီအရှင်သူမြတ်အပေါင်းတို့အားဦးထိန်ပန်စင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍ဓမ္မဒါနကုသိုလ်ရှင်များအဖြစ်ကောကရိတ်မြို့အလယ်တန်းရ ဒေါခင်မြင့်အားအမှုထား၍ဥသန့်စဉ်ဒေါခင်လေးနိုင်မိသားစုတို့နှင့်တကွကောကရိတ်မြို့နယ်သူနယ်သားအပေါင်းမှစုပေါင်းဆင်ရင်ကျင်းပလှူဒန်းပြုလုပ်အပ်သောဓမ္မပုဇနိယအခါကာလဒုတိယည၌
တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ဤချမ်းသာခြင်းကိုဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမည်သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားရတိုင်းလည်သိကြပါစေ။တိရတိုင်းလည်ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကို လက်စသိမ်းအောင်ကျင့်ကြံကြိုးကိုဝါမြာအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့တာပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အား သစ္စာယေအမြိုက်စီတော်တို့ကိုတိုက်ကြွတော်မူပိထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အား ကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2563ခုနှစ်တိုင်တိုင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက် ထင်းသိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကွာဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင် နိဗ္ဗာန်ပြတုန်တင်ဆုံးမပြီတော်မူခဲ့ကြသောဘဝတပါးသူကွယ်လွန်အနိစ္စရောက်သွားခဲ့ကြပြီးဖြစ်သောမွေးသဖခင်ဂျေဇူးရှင်ကြီးနှင့်မွေးသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်အေကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီး၏တိလဂုံတမာတိဂုံပညာဂုံတို့အား ပူဇော်သောအဖြင့်၎င်းဂျေဇူးဆတ်သောအဖြင့်၎င်းဦးဇင်း၏မျက်မှောက်သို့ယနေ့တရားတော်နာကြွရောက်လာကြသောတန်ត្រာ၏ဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနှင့်ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေသော ကဲဦးဇင်းတို့သူတော်ကောင်းတို့တွေတရားဟောတရားနာတရားအလှူတော်မဆခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားဥစွာပထမပူဇော်ကြတော်သောအဖြစ်ဦးဇင်းကကင်းကံဝါလူသဲစုမကပွင့်တော်မူသွားခဲ့ကြပြီးဖြစ်သော ဖျားရှင်တိုင်းဖျားရှင်တိုင်းဆုံးမခဲ့တဲ့အဆုံးမဩဝါဒပါတိမောက်ဒေသနာတော်ဖြင့်ဦးဇင်းကပူဇော်မယ်ဒုဒကရမအားလုံးကလက်အုပ်ချီအာယုံပြုပြီးတော့ငါတို့သည်ဖျားရှင်ပွင့်တိုင်းပြွင့်တိုင်းဖျားတဆူပွင့်တိုင်းပွင့်တိုင်းဖျားပွင့်မှသာဂျာနာခွင့်ရတဲ့နော်ဩဝါဒပါတိမောက်ဒေသနာတော်ကိုငါတို့နားနဲ့ဆက်ဆက်ဂျာနာပူဇော်ခွင့် ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတသဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတသဗ္ဗပပတအကရဏံကုသလတ္တဥပ္ပတံပဒသစိတပရိယောဓပနံ ဣဒံဗုဒ္ဓနာသာသနံခန္တီပရမံတပောတိတေခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓ
Na hi pabazi do barupa gadi na tamano hoti vihitayan do anupa wado anupa gado padi mauki satawaro madinyudasa bada tamim pantin satayanatanam adi seidi sa ayogo idam buddha na tadanam ovada padi mauki ekadaro yisa buddha adidasa yisa buddha anagada Pisopana sa yi buddha tabi wanda mi di aham. Tabapapata alonsonto akutoko yam akaranam acin mapyu cincin di lagau. Kutalata kaumu kutoko ya upatampada acin pisong si cincin di lagau. Yam ta seita pariyo dhapanam Ajin mimi seiko Pshu sin se jindhi lagau Ati shi ii Itan ii aso ama baundo di Bodhanam puendo mu bji jagongdo Shindo bodham ya swabhaya shindo ii Dadanam chi swado aso ama do di Titeka, dikhanjin huso ato, khanti, khanti, dikhanjin, khanti di, paramam yato, tapo, achindi, neibhanam, kiletama, nyeyejin neibhango, paramam yai huye, bodham yaswabhaya shindo di, vadanti horo mujagong ii. Parupa gati turabha athako tapshale shido dhudi Pabasi do yaham yidi Va miyato achengo chintong do dhudi Na hi hoti sinze mapshe Param turabha go vihe thayan do Kose pimban aung nyimban naisale shido dhudi Tamano Buddha i dhabhita dhavakam yidi Va signalong yin i chandhadudi Na ho di mapshe Anupa wado Maso soe makeye jindhi lagau Anupa gado Manyinze manise chindhi lagau Pati maukhi Achimu pshato Kaya wazi mano Tauli do tila do nai Tawaro sa kaung swa sao zi jindhi lagau Pada dhamme swan bozin i Mati nyuta sa Atayashi go ti di i apshiddi lagau Pantin sa tayana tanam Sinyaya apshiddo niya chao nai ni jindhi lagau Adi seidi Siku asu ya jindi hudo adi seita teikha badanai ayoga sa loun la piu jindi lagau adi shi ii itan ii aso ama baundu di bodhanam puendo mu bji jagongdo shindo bodham ya swabhaya shindo ii dadanam Chizwado aso amado di Ovada badi mauke I ovada badi maude danado Tungata dogo Ekha daro Tabinyuta shunyando miyapshe Hoja somado mu agondo Adida Kenga walu Tezu maka Puendo mu bji pshito mu jagongdo Yebouda sa Achim ya swabhaya shindo di lagau Anagada
Nam Puen Do Mu La Da Phit Do Mu Ja Gong Do Ye Buddha Sa A Chin A Shin Mit Di Ya A Sa Si Gong Do Nya Swa Phaya Shin Do Di La Gao Viso Banna Puen Do Mu Ze Phit Do Mu Ja Gong Do Ye Buddha Sa A Chin A Shin Go Da Ma Nya Swa Phaya Shin Do Di La Gao Tandi Tinsha Pongdi Shiro Muja Babi Gong I Aham Yonan Napsya Nga Khanda Go Dunga Mekho Phaya Dabi Dodi Tabi Khati Odong Alon Zong Gong Do Debo Di Ovada Badi Mao Di Tanado Do Go Tabi Nyuta Shunyan Dom Yapshi Khoja Soma Domu Agongdo Puendomu Ji Puendomu Lata Puendomu Ze Tumya Swaphya Shin Kuromya Jiro Go Vandami Gaya Vazi Mano Chi Laya Dauli Dwara Panama Pshin Nincha Yujo Lesung Mu Yui Shikho Garoba I Mya Swaphya Okay, was in Odri. Deyawaji Masagin Mabe Piyagaroja Tilade Yuja Deyabalem Wema Deyayadari Suja Ako Ovara Badi Mautidanari Najajane Deyaram Puan Masa Gengku Taru Di Kholayara Jeng-jeng no Mana jeng kho bibi no Diyawa Saro Meso Bido Oga Da Gado Bide Nau Bai Ma Taru Banda Jeng kho bibi le Mami Ure no Uzinga Daya Vamasa Gain Durogangdo Daya Ayyada Sujado Daya Ayyada Abhima Taru Dajay Makho Ula Navdaka Uzinga Anandwa Nanda Ngabhago Uthay Thabido Jizu Sate Nene Daya Hoba Me Taru Khoja Balu Soro Daka Makho Ula Naka Daka aku awada badi mau di tanah ini buzo biro daka makawula. Kita harus menjadi siapa? Tungjing, tungka, okelah. Ini cang memilih mau ku. Taru kore sura balutan. Taru sura balai. Gong Li Zwa Sajya Thare Sajya De Pukuri Phijara Gong Li Dabya Saute Yi Thare Attaime Tadu Sura Bale Sura Gong Li Zwa Sapa Pura Uya Hola Masu Da Sapa De Luri Pare Tadu Tadu Gong Li Zwa Soye Kuk Tung Jin Kho Lai Da Toro Gong Nu Sithema, Atitema. Belumya khanza bido taru kholai darumya. Pyoji zama o. Belum khanza leya lo taru kholado.
အကျိန်းတိုင်းအကျိန်းတိုင်းကိုစဉ်းစားကြည့်ရှေးဥစွာတရားအရသာဆိုပြီးသွားပြီဆာရွက်ထဲကတာရုပါတယ်အတိုင်းခေါ်လိုက်တယ်တာရုနော်ဘယ်လိုခံစားရုံတိပါဦးနော်နောက်တခါဦးစင်းကအနန္ဒငါးပါးကိုကတော့ပြီးတော့အနန္ဒငါးပါးကျေးဇူးဆက်တယ်နေနဲ့တရားဟောမဲလို့ပြောခေါ်လိုက်ပြန်ပြီတကြိမ် ဘလူခန်းစားရုံပြန်စဉ်းစားကြည့်ဘလူခန်းစားခဲ့တာရောဘလူနှလုံးသွင်းပြီးငါတို့တာရုခေါ်တာလဲနောက်တခါဩဝါဒပါတိမောက်ဒေသနာတော်ကြီးကိုကြားနာပြီးတာရုခေါ်တယ်ကစိတ်ထဲဘလူဖြစ်လိုက်တော့ Tadu dejain korain korain ma, tadu kore sura degedo. Mimi korai nenek kaga, wamya wantane. Amatan piti, luan chow bido, pernah piti, guansi tidalo. Sichema nitha jinu wamya bi piti pshilu. Twelare atan. Erago tadu lupyora. မြန်မာစကားတော့မဟုတ်တို့မြန်မာနိုင်ငံကကွန်မွန်အခုအများတိုင်းနိုင်ငံလုံးသုံးနေတဲ့ယုံသုံးစကားတော့မဟုတ်မဟုတ်တဲ့အတွက်ကိုယ်စကားမဟုတ်တော့သူများစကားအငါသုံးနေတဲ့အတွက်သာဓုတော့ခေါ်တယ်အနစ်သာရ ပြပြဝဝသာဓုခေါ်နိုင်ပါသလားလို့ဦးစင်းကမေးရင်ခင်ဗျားတို့ဘယ်လိုဖြေမလဲဟမ်ဘယ်လိုသုံးသပ်ကြမလဲခေါ်နိုင်လားမခေါ်နိုင်ဘူးလားအခုတရားအရသာတွေဆိုပြီးတော့ဘယ်လိုများခံစားရရသလဲလို့မေးရင်နော်သိရေးကြည့်ပါတယ်ဦးစင်းနဲ့ဝတ်ကြည်တန်းကြီးဖြေကြတာမျိုးမဟုတ်ဖဲနဲ့သေချာနှလုံးသွင်းကြည့်ပါ နော်ဥကွယ်ကောင်းလိုက်တာကောင်းလိုက်တာတကယ်အနှစ်သာရတွေဒါတကယ်ကိုငါတို့လိုက်နာရမယ်တရားတောင်မဟောရသေးဘူးကွယ်ဒီတရားအရသာနဲ့တင်လုံလောက်နေပြီပြည့်စုံနေပြီကောင်းလိုက်တာတကယ်နိဗ္ဗာန်ရောက်ချောင်းတွေပဲလို့စိတ်ထဲကဝမ်းမြောက်ဝမ်းသာဖြစ်မှအဲ့ဒီသာဓုနဲ့တင်ခမရတို့ဒီတရားပွဲကနေပြန်တော့အပေမရောက်เสียဘူးကြောက်ကအမခန် ไอ้เตียอะยะดาสู่ราเนี่ยดิตะเกณฑ์ตารุขอราสู่ยังบ่ป้อเนาะอะกูอุเซนโนวุจิตั้นจีสกาเปาะจะบ่อุเซนเตียแต่ฮ้อราบ่ฮู้กูลุ่นหนีจ้ะได้อลุ่ติโกตลอดก้องโนตะฤยกูญะมานักงานทาฤตลอดแยะๆหากะกะนั่นๆตีๆชาๆป่ายๆไนๆติอ่องอ้าไม่ทุ่จะเบ้เนี่ยยีไลง้าไลตั้วหนีจ้ะดาเมีย ဒီတော့အမတန်တန်ဖိုးရှိတဲ့အလုံးမဟာကုသိုလ်တွေတကယ်တော့သူတော်ကောင်းတို့ခုနကတရားအရသာကိုသာတကယ်စနစ်တကျနှလုံးသွင်းပြီးတော့သာရုခေါ်ခဲ့ရင်အဲ့ဒါမဟာကုသိုလ်စိတ်နော်အမတန်မှမြင့်မြတ်တဲ့မဲ့ဖိုးကိုအထောက်ပံ့ပြုနိုင်တဲ့ကြီးကျယ်မြင့်မြတ်တဲ့ကုသိုလ်ကြီးရတော့မှာသို့တော် ဆိုလို့ဆိုရဲဖတ်ဆိုလို့ဖတ်တယ်တာရုပ်ပေါ်လာလို့ရွတ်လိုက်ဆိုရင်ထိရောက်တဲ့ကုသိုလ်ရနိုင်မှာမလားဒီတစ်ချက်အလုံးသတိထားစိတ်ထဲကသိတယ်ဉာဏ်ထဲကသိတယ်စိတ်သိဉာဏ်သိမတူးနော်စိတ်ထဲကခံစားပြီးတော့အော်ဟုတ်ပြီအခုလို့တရားအရသာတွေဆိုရတာကောင်းလိုက်တာဉာဏ်ထဲကကြပိုင်းခြားပြီးတော့မူလနှစ်ဖြာကနေစပြီးတော့ ကိုယ်တော်ကောင်းတို့ရွတ်လိုက်တဲ့တရားတလုံးတိုင်းတလုံးတိုင်းတလုံးတိုင်းတပိုက်တိုင်းမပြောဘူးတလုံးတိုင်းဟာနိဗ္ဗာန်ရောက်ကြောင်းတလုံးကိုပိုင်ပိုင်နိုင်နိုင်သိတာနဲ့အပိတိုင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့တရားတွေကြီးပဲငါတို့ပူဇော်လိုက်ရတာရွတ်ဆိုလိုက်ရတာပိဋကတ်တော်တွေကအစီအနှစ်တွေကြီးဘာလားလို့တကယ်ဉာဏ်နဲ့ခင်ဗျားတို့သိပြီးတော့ကောင်းလိုက်တာကောင်းလိုက်တာဝမ်းသာလိုက်တ
အရာစကားမဟုတ်ဘူးယင်တွေကလာတဲ့အတန်မဟုတ်ဘူးရှင်းလား
။ဦးဇင်းပြောတာသဘောပေါက်လား။စောက်ထဲရင်လမ်းဆုံးနေလို့ခင်ဗျားတို့ပန်းတိုင်မရောက်ဘူး။ကောင်းလီစွားဟုတ်တယ်ဒါစားတဲ့အစကတကယ်ယင်နေတဲ့အတန်ကကောင်းလိုက်ကြသိတ်ကောင်းတာပဲ။ငါဖြင့်ဒါစိတ်ထဲမှာကြည်နူးလိုက်တာဆိုမှအဲ့ဒါသာဓုခေါ်တာ။ချင်းမလား။နန္ဒနနငါးပါးကတော့ပူဇော်သောအဖြစ်ကျေးဇူးဆက်သောအဖြစ်အိုးဟုတ်တာပေါ့ဆရာတော်ငါတို့ကိုဒီရှိကလမ်းညွန်ပြနေတာတကယ်တော့ငါတို့ဘယ်အလုတ်ဖဲလုတ်လို့ဂုံဂုံပြောရင်ခင်ဗျားတို့ပညာရှိဆိုကိုစားနေတဲ့ထမင်းတလုတ်တောင်ဖရာကျေးဇူးဆက်ဖို့စားတယ်တရားကျေးဇူးဆက်ဖို့သားတယ်တန်ခါကျေးဇူးဆက်ဖို့စားတယ်အမိဖကျေးဇူးဆက်ဖို့စားတယ်ဆရာသမားကျေးဇူးဆက်နိုင်ဖို့စားတယ်ဒီလိုများခမရတို့တကယ်စားတတ်ခဲ့ရင်ခမင်းစားတိုင်းလဲကုသိုလ်တွေရနိဗ္ဗာန်တွေရောက်ဘယ်လုံးလုံးလုံးဒီလိုလုံးရမှာပါလားဆရာတော်ငါတို့ကိုလမ်းညွန်ပြနေတာအကြောင်းမဲ့ခမရတို့ကိုချေးမှာကျုပ်ကဂုံလုံးနေတာမဟုတ်ဘူးနားလည်မလားဓမ္မဂရိကဓမ္မဂရိကတပားတပားရဲ့တရားတပွဲရဲ့တန်ဖို့ဦးစင်းတို့ကကောင်းကောင်းကြီးဂဂနနပိုင်ပိုင်နိုင်နိုင်ကျွမ်းကျွမ်းချင်းချင်းထဲတဲဝင်ဝင်နှစ်နှစ်ကာကာသိသဗျာရမ်းလုံနေတာမဟုတ်ဘူးဒီလုတ်ကိုအဲ့ဒီအတွက်ကုတော်ကောင်းတို့ကိုစက္ကန့်တိုင်းမိနစ်တိုင်းအချိုးပြုတ်နိုင်တဲ့အလုတ်တည်းကြီးလုံနိုင်မှုအမြဲတမ်းဥစဉ်တော့ကနှလုံးသွေးပြီးအလုတ်လုံနေတယ်ရှင်းရလားသဘောကပေါက်သလားအေးအဲ့ဒါတကယ်လီတို့မြန်မာနိုင်ငံမှာဒီဗုဒ္ဓသာသနာတော်ကြီးရှိနေတဲ့အတွက်အချိန်တိုင်းအချိန်တိုင်းမှာအကောင်းဆုံးအမြတ်ဆုံးအမြင့်မြတ်ဆုံးတန်ဖိုးအရှိဆုံးအလုတ်တွေလုံနိုင်တယ်အကြီးကျယ်ဆုံးအချိုးကျေးဇူးတွေရနိုင်တဲ့ဒုဗဝဒုက္ခနာလေးကိုသူတော်ကောင်းတို့ပော့ပော့တန်တန်ဖြစ်နေကြတဲ့အတွက်ရသင့်သလောက်မရဘူးကောင်းသင့်သလောက်မကောင်းဘူးချမ်းသာသင့်သလောက်မချမ်းသာဘူးအားလုံးတတိုင်းပြည်လုံးပြောကျင်လိုက်တာပြောကျင်လိုက်တာအခုတို့တော်ဟောင်းတို့ကိုပြောနေတာအဲ့ဒါဦးစင်းကတရားပြင်ပေါ်တက်ပြီးတရားခေါ်တဲ့အခါမှာစောစောကပြောတဲ့အတိုင်းပဲတရားဘွဲတပွဲရဲ့အကျိုးကျေးဇူးရလတ်တန်ဖိုးအနှစ်သာရထဲထဲဝင်ဝင်နှစ်နှစ်ကာကပိုင်ပိုင်နိုင်နိုင်စပြီးပြင်မော်စဟောတဲ့နေ့ကလေးကသေးသေးချာချာလိလသုံးသက်စီစဉ်ပြီးမှတိပြီးမှပြင်မော်တက်တာလုတ်ပြီးနေတဲ့အလုတ်တိုင်းအလုတ်တိုင်းဟာတော်တော်ကောင်းတို့အတွက်ငါရှေကိုငါကိုအာကိုပြီးရောက်လာကြတဲ့ဒကာဒမတွေအားလုံးဟိုးတရားဟောဖို့စပြီးတော့ကျောင်းတော်ကရောက်ရအရက်ကကားပေါ်စတက်လိုက်ပြီဆိုကြရရင်တော်တော်ကောင်းတို့စီမြစ်တာဖို့ကရုဏာတွေလော့အသိဉာဏ်တွေပေးဝေဖို့အတွက်ထက်သန်တဲ့ဆန္ဒတွေနဲ့အမြဲနှလုံးသွင်းပြီးမှတရားပြင်ပေါ်ကိုလာတယ်တရားပြင်ကိုတက်တယ်တရားကိုဟောတယ်အဲ့တော့အခုတလုံးချင်းတလုံးချင်းစီမှာအခုတော့သာဓုသာခေါ်သွားတယ်နောင်ကိုအခုဘာလို့ဦးစင်းကဒါကိုတော်ကောင်းတို့ကိုတရားစဟောတဲ့အချိန်ပြောရတာလဲဆိုတော့နောင်ကိုဘယ်အလုတ်ဖဲလုတ်လို့နှစ်နှစ်ကာကပိုင်ပိုင်နိုင်နိုင်ပြည့်ပြည့်ဝဝငါတို့ရအောင်ယူမယ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကလေးတွေအသည့်ကလေးတွေညံကလေးတွေတန်တန်ထွားထွားဖြစ်ပေါ်ကြမယ်ဆိုရင်တော်ကောင်းတို့အတွက်ဘဝဟာအချိန်တိုင်းတန်ဖိုးရှိသွားပြီအတိတ်ပဲရှိသွားပြီအနှစ်သာရရှိသွားပြီလို့ဒါလေးမှတ်စမ်းပါအရေးကြီးမကြီးသိကြည့်တယ်ကိုဩဝါဒပါတိမောင်တလုံးချင်းကိုဖြည်းဖြည်းမှန်မှန်ဆိုပေးနေတာအကြောင်းမဲ့မဟုတ်ဘူးနှလုံးသွင်းလို့ရအောင်လို့အဲ့ဒီဩဝါဒပါတိမောက်ဆိုတဲ့ဒီခမည်းတော်ကြားရတာတော့လွယ်လွယ်လေးသဗ္ဗပပသာအကရဏံကုသလသဥပသံပရသစိတ်တပရိယောတပနံအချင်းချင်းခဏခဏကြားနေရလွယ်လွယ်လေးလို့ထင်တာသို့တော့အဲ့ဒီစကားဟာဖျားပွင့်မှကြားရတဲ့စကားဖျားဖြစ်မှပြောတဲ့စကားဖျားရှင်တို့ပြီးတဲ့ဩဝါဒအဲ့တော့ဘုရားတစုဖြစ်ဖို့အ ਨੇ ဆုံးဘယ်လောက်ကြာလဲလေးသိချင်တဲ့ကဘာသိင်ဒါသူဖြစ်ဖို့ပြောတာသို့သောဘုရားကဆက်တိုက်ပွင့်နေတာမဟုတ်ဘူးရှင်းသလားကြားထဲမှာဘုရားမပွင့်တဲ့တုံညကဘာတွေဆိုတာအများကြီး
တော့ဘုရားတဆူတဆူပွင့်ဖို့ဆိုတာအချိန်ကိုအမတန်ကြာမှတဆူပွင့်တာတဆူပွင့်မှဒီစကားကြားခွင့်ရတယ်ပြီးတော့ဒီအဆုံးမတရားတွေဟာငါတို့လိုက်နာရမယ့်တရားတွေငါတို့ကျင့်သုံးရမယ့်တရားတွေငါတို့ဆင်ကျင်ရမယ့်တရားတွေပါလားလို့နှလုံးသွင်းပြီးတော့အိုးဒီတိုင်းသာနေနိုင်ရင်ကောင်းလိုက်တာဒီလိုကျင့်နိုင်မှကောင်းမှာပါဒီလိုကျင့်ရမှာပါလားအဲ့ဒါလို့နောက်ကတထက်သေးပါလာတဲ့ရင်ထဲကဝမ်းမြောက်မှုပီတိဖြစ်မှုတန်ဖိုးသိတဲ့မျက်နှိုးချင်းနဲ့လာတဲ့စိတ်ထဲကတကယ်ဝမ်းမြောက်မှုအစစ်မှသာဓုခမညာရှင်းမလားနှုတ်ဖျားသာဓုအရာမရောက်ဘူးလို့မှတ်ထားပါဒီတော့အခုဦးဇင်းကဒီအခြေခံကပဲစပြောမယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောထားတဲ့တရားတွေမှာစိတ်ဒီနာနေယတိလောကောစိတ်ဒီနာပရိကတ္တိစိတ်တ္တဧကဓမ္မတ္တစိတ်တ္တဝတ္တမနဝကုဆိုတဲ့တရားလေးတစ်ခုရှိတယ်စိတ်ဒိနာနေယတိလောကောလောကောလောကကြီးကိုစိတ်ကဆောင်နေတယ်တဲ့လောကကြီးကိုဘာကဆောင်စိတ်ဒိနာပရိကတ္တိတဲ့စိတ်ကပဲအကုန်လုံးကပ်ပြီးတော့ဆွဲဆောင်သွားတာရှေ့ကခေါင်းဆောင်သွားတာလဲစိတ်တခါတည်းသူတော်ကောင်းတို့လို့သမျှ၊ကိုင်သမျှတွေကိုတခါတည်းပူပေါင်းပြီးတော့တွဲပြီးကတ်ဆောင်ထားတာလေစိတ်တဲ့စိတ်တသာဧကဓမ္မသဒီစိတ်တစ်ခုပါပဲကွာတဲ့စိတ်တသာဝသမနဝကူဒီစိတ်ဆောင်ရာကိုပဲအားလုံးလိုက်နေရတာကိုင်ဒီတော့တို့တို့တွေအခုမြတ်စွာဘုရားပြောတဲ့စကားအတိုင်းဆိုငါတို့အားလုံးဘယ်သူနောက်လိုက်နေရတာလဲဘယ်သူခေါ်ရသွားနေရလဲဘယ်သူခိုင်းတာလုပ်နေရလဲအားလုံးသိပြီနော်ကောင်းပြီအဲ့ဒီစိတ်မှလေ့လာကြည့်ရအောင်တော်ကောင်းတို့ကိုယ်စိတ်ကိုပြန်ပြီးတော့အခုစင်ရင်ကြည့်လိုက်စမ်းစိတ်ကောင်းတဲ့စိတ်တွေဖြစ်နေတဲ့အခါမရှိဘူးလားမကောင်းတဲ့စိတ်တွေဖြစ်နေတဲ့အခါရောဟုတ်တယ်နော်မကောင်းတဲ့လောဘဒေါသမောဟမာနတွေဥစည်းနေတဲ့အချိန်ရောရှိတယ်ကောင်းတဲ့အလောဘအဒေါသအမောဟတွေနဲ့တူသတိပညာလေးနဲ့တရားနာအောင်မယ်တရားအထုတ်အောင်မယ်လူအောင်မယ်တန်းအောင်မယ်ပေးအောင်မယ်ကံအောင်မယ်မေတ္တာစိတ်တွေကရုဏာစိတ်တွေနဲ့အိုးကောင်းတဲ့စိတ်တွေဖြစ်နေတဲ့အချိန်ကောဩသိကြပြီဒါဖြင့်တို့မှာမကောင်းတဲ့စိတ်လည်းရှိတယ်သိကြတယ်နော်အလုံးဂယုတစိုက်နာစမ်းမှာတရားတစ်ပွဲတစ်ပွဲလှုပ်ဖို့မလွယ်ပါဘူးနော်မလွယ်တာမှအခုဦးဇင်းတို့တရားပွဲတွေဆိုပို့ပြီးတော့မလွယ်ဘူးအဲ့တော့အားလုံးအခွင့်လေးသာတော့မှနှစ်နှစ်ကာကာလေးနှလုံးသွင်းပြီးတော့နာကြမေးကြဖြေကြရအောင်နော်အဲ့တော့တို့ဒီမှာကောင်းတဲ့စိတ်လဲရှိတယ်မကောင်းတဲ့စိတ်လဲဟုတ်ပြီအဲ့ဒီကောင်းတဲ့စိတ်တွေကတော့အလိုလိုဖြစ်လာတာလားမကောင်းတဲ့စိတ်ကတော့အလိုလိုဖြစ်တာအဲ့ဒီဘလို့ဖြစ်တော့ဟုတ်ပြီအာယုံထိတွေ့တာတော့မှန်ပြီအာယုံထိတွေ့ပြီးတော့ဖြစ်လာတဲ့စိတ်တွေမှာကိလေသာရောနေတဲ့စိတ်ရှိတယ်ကိလေသာမရောတဲ့စိတ်ရှိတယ်ဒါရိုးရိုးလေးပဲပြောကြစို့နော်အဲ့ကိလေသာရောခြင်းမရောခြင်းကဘသူစီမံတာလဲအဲ့ဒီစိတ်ကအလိုလိုဖြစ်တာလားအဲ့ဒီစိတ်ကိုဘသူပိုင်လဲ
the Mubian Sinsami. Kudiana Lara. Bounding Gonglu Lara. Tangajini Kolula. Tame Ea Yailu Lailula. Dua lah kainulah. Awi. Tapi kalau lajen tu, tiada senjata, tiada senjata. Papa boleh mungkin ni. Tapi ye jira. Hello, cie je. Uzen bolu biola ini. Very important key. Key of your life. No. Kami ada bawa tu toje pe. Di ni mih ni dah. No. Kaunno si geliri, makaunno si geliri, dua nama, pilih ni deh, alamati ula, di deh, kuk si geliri ku kau aw, piu pilih lu, yanai me yanai, makaunno si deh nalom tuin jeng o, betul bom mudi le, eh, kunaga. Owara padi mau tema pare. Tapa papa tak agerana, makamu mana mia melujane. Hode no? Kudalada ubada mera, kamu kuduri gu pisung on luja. Hode no? Now segu piu on ta, pare pare. Makamu re melune, kamu gu pisung on lu, segu piu on ta. Makamu melupi aw, berdua tinggi. Abi, ada berdua ni. Kudu pi aw berdua lom. Abi si, eh si kudu berdua kuke malay. Eh ini yang berdua ni le. Eh, labi dia orang kotor tuan ni nak kamera tu, Biasa pihak biotar de. Ada hi, ada no, na to, pihak biot. Eh, kau sekarang mau kamera tu, alu masih mudi sekarang. Yang malu biot yang barai tu. Mimi kogo dah, aku bah, okelah. Tapi kau orang lom mana betul le? Kuwe, macam kau orang lom dah le? Eno, macam kau mu pi orang tengah mana le? Kuwe, kau mu pi orang lom mana le? Si pi si orang lom mana le? Kau dia orang kau mana tuan? Hobi no? Piat ken panzen lu, macam kau ni si dia pi kau nak? Piyant ken degoshi ni panzin lu kau ne sikdi pipo lara la. Pirinsiya ne yeriya chilai lu sikdi piu sin dwara la. Nagrori natin pilai lu kuduri pi lara la. Tapi, ku sikdi kuda. No? Ku sik badupai nale lu miye. Kau berpainnya, eh, kau painnya cengah, balu aku doh pi dah ni, eh, larau me, no, pertama uzon tu lo kau no api cuit awal lo amaga, di si kau si yoga, badu pom mudi le, kau pom mudi le, siapa no, kau kau ringa abe si kau tapu juzain si kau maya nai mula. Seyoma mui ni ye, seyoma ma pi nai mula. Eno uzeng tu lo kau nugu dah mili jam migun li tuku mian me. Tu lo kau nugu koko koko yonyan tu pi cila, mimyan tu pi cila. Audanza lu yoma ri pi cila, tetanza pi cila. Tambo me tu pi cila, tambo si tu pi cila. Kau pi kau mata. Ini megun tumbuh gu menu mana leh iya cha me iya wen me ni hai me gu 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 kau me
เมียตุผิดฉินบ่รู้ลงเอ้อเสยสุราบกติสิทธิ์ที่จีลินนี่เนี่ยติดัดฉินตบอตะตะกะลีผิดเลยไอ้นี่ติดัดแต่ตบอกะลีมาดิบักกะสิตะตึกแท้กะอากุโตสิตะตึกกุโตสิตะตึกสุราอากุโตโกผิดปอสิดอสิกโกไตต้นดัดแต่เตยารี่เยกุโตโกผิดปอสิดอสิกโกไตต้นดัดแต่เตยารี่เยตรอกาวโนตันนามาสิตะตึกเตยารี่สิเดอันนี้สิตะตึกดิมามะกาวเนี่ยสิตะตึกเนี่ยป้องยิงมะกาวเนี่ยสิผิดเดกาวเนี่ยสิตะตึกเนี่ยป้องยิงโอเคเอ้อเบหามะกาวเนี่ยสิเบหาก
ဒီကာလလည်းပြောတယ်ဒါယူပကအလင်ကထတ်တူပြူပြီးတော့ပမာစကားရှုပ်တိုင်းရှောက်ပြောနေတာအဲတလုံးနဲ့ပြောရင်မသိတာဗါလဲအဲ့တော့မသိခြင်းအဝိဇ္ဇာဦးစီးနေတဲ့ကာလသည်ဖျားမပွင့်တဲ့ကာလဒါဖြင့်ဖျားပွင့်တဲ့ကာလဆိုတာဗါလဲအေး ဟုတ်မသိတာကမသိတာကသိတာကဝိဇ္ဇာမသိတာကသိတာကဝိဇ္ဇာဂျိနတလားဂျိနပါဘူးအဲ့ဒီဝိဇ္ဇာကြီးကိုပဲမြတ်စွာဘုရားကမိဂရာဝုံတော်ကြီးထဲမှာပင်စားဘွက်ကြီးငါးဦးကိုတရားဟောတော့အဦးဆုံးလူသားတွေကအရှင်ကွန့်တင်ညာကြီးလဲသူပြောတဲ့အတိုင်းမြတ်စွာဘုရားပြောလိုက်တဲ့အမှန်တရားကိုကဘာပေါ်မှာအဦးဆုံးကဘာဆိုတာဒီဖျားပွင့်တဲ့အချိန်မှာဒီဖျားလက်ထက်မှာပေါ့လေဒီကဘာမှာဖျားလေးစုပွင့်ပြီးသွား
ဟုတ်ပြီငါပြောတာသိနိုင်သွားပြီဆိုပြီကြွေးကြော်လိုက်တာစက်ခုံဥရပါတိဟောမျက်လုံးပေါ်ခဲ့ပြီတဲ့အမြင်ရသွားပြီကွာတဲ့ဒီကောင်းနဲ့ညာနံဥရပါတိသူ့မှာအသိဉာဏ်ပေါ်လာပြီတဲ့ညာဆိုတာအသိပညာဥရပါတိဒီကောင်းဆုံးဖြတ်နိုင်သွားပြီတဲ့ဟောပညာအဆုံးဖြတ်ပေးမဲ့ပညာသူရသွားပြီတဲ့နောက်တော့မှဝိဇ္ဇာဥရပါတိ နော်သူအမောင်ဖုံးနေရာကနေအလင်းရသွားပြီအာလောကဥဒ္ဒဘာတိဒီကောင်းအတွက်ပိတ်ပင်တားဆီးနိုင်တဲ့အရာမရှိတော့ဘူးရှင်းလားရှင်းပါပါအဲ့တော့အဲ့ဒါအကုန်လုံးဟာဝိဇ္ဇာရဲ့နာမည်တွေကြီးပဲဝိဇ္ဇာဆိုတာမျက်လုံးဝိဇ္ဇာဆိုတာညံဝိဇ္ဇာဆိုတာပညာဝိဇ္ဇာဆိုတာအလင်းဝိဇ္ဇာဆိုတာအတားဆီးပိတ်ပင်မရှိခြင်း ရှင်းမလားကောင်းပြီအဲ့တော့ဦးဇင်းတို့တွေအခုဒီတင်သာသနာနဲ့ကြုံကြိုက်မှာအကောင်းအဆိုးအကြောင်းအကျိုးအမှန်အမှန်သိနိုင်မသိနိုင်သိနိုင်ပြီအဲ့တော့အခုမကောင်းမှုအကုသိုလ်တွေမလုပ်နဲ့မြတ်စွာဘုရားမပြောဘူးလားဒါဖြင့်အကုသိုလ်ဆိုတာဘာလဲ
โอ้ตารุตารุပြောလိုက်စမ်းပါဗါတယ်လောဘဒေါသမောဟမပါတဲ့အလုဟာကုသိုလ်ပါတဲ့အလုကအေးအဲ့ဒါမထအဲ့ဒါမထကုသိုလ်ဆိုတာကောင်းမှုပါဖရားလုံးမနေနဲ့နော်ကုသိုလ်နဲ့ကောင်းမှုနဲ့ဘာဘူးကြီးနဲ့အရာကြီးပဲအတူတူပဲကွာနေတော့ဗမာလူပြောလိုက်ပါဠိလူပြောလိုက်နဲ့ရှုပ်ချက်ကိုခတ်နေတာပဲတော့ပါလားဆိုတော့ဗမာပြန်ပြောလိုက်ပါဠိလူပြောလိုက်အတိပဲနားလေလားဆိုတော့ဘယ်ဟာမှလက်ကားကနာနာမသိဘူးလူဘုရားဘာသာတွေဖြစ်နေတယ်ပြဿနာသိအောင်ပြောပြန်တော့လဲပြောတဲ့လူပြဿနာရှာတယ်တော့ပါလားသူတို့လည်းသိအောင်လုပ်မမေ့နိုင်ဘူးသိအောင်လုပ်ပေးပြန်တော့လဲပြဿနာလားရှာအဲ့တော့အလုံးမှတ်ထားကုသိုလ်ဆိုတာလောဘဒေါသမောဟမပါတဲ့အလုအကုသိုလ်ဆိုတာအခုမသိဘူးလားသိရင်ကိုယ်စိတ်ကိုအကုသိုလ်မဖြစ်အောင်ဘယ်သူထိမ့်မလဲအဲကိုဒါလေးဒါလေးလိုချင်တာကုသိုလ်ဖြစ်အောင်ဘယ်သူလုပ်မလဲကြည့်ဒါလေးကိုတက်သိဝတ္ထုလေးနဲ့ပြမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးသာဝတ္ထိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးနေတော့တကယ်ဖြစ်ခဲ့တာကတောရိယပြည်မှာဖြစ်တာတောရိယသထေသားတယောက်အကြောင်းအဲ့ဒီဝတ္ထုထဲမှာမြတ်စွာဘုရားဟောထားတဲ့တရားကနာဓမ္မာတာပိတာကယိရာအင်ညေဝါပိစညာရကံသမ္မာပဏိဟိတံစိတ်တံတေယာသောနန္တတော်ကရိဒါပါဠိလိုတို့မသိပါဘူးညီတို့ကသိလားငါလည်းမသိဘူးเนาะငါလည်းဖတ်ပြောတာเนาะအဲ့ဒီစာရဲ့အဓိပ္ပာယ်ကဒီလိုလို့ဆိုတယ်ကွာရှေးပညာရှိတွေဘာသာပြန်ထားခဲ့တာငါလည်းမသိဘူးသို့သောငါသိတာတော့မြန်မာလိုပြန်ပြီးတဲ့စာကိုငါနားလည်အောင်တော့ငါလုပ်ထားတယ်ဟုတ်ပလားဒါလေးလည်းမှတ်ထားအဲ့တော့ပါဠိတော်ကကိုယ်လည်းခက်မမိလိုက်ဘူးမမိလိုက်တော့ကဲဆက်ဆက်ဘာသာပြန်ထားတဲ့ dictionary တွေကြည့်ရတယ်เนาะဘာသာပြန်နေဆက်ကြည့်ရတယ်နေသရပြန်ထားတာတွေကြည့်ရတယ်အထက်ကထားတွေကြည့်ရတယ်တို့စာတွေအများကြီးဖတ်ပြီးမှမင်းတို့ငါတို့ကပြန်ပြောရတယ်ပမာလို့เนาะအဲ့တော့အခုဒီခုနကဆိုသွားတဲ့တရားဂါထာလေးရဲ့အဓိပ္ပာယ်ကလူတယောက်ရဲ့အကောင်းအဆိုးကိုစိတ်တစိတ်သူတော်ကောင်းတို့ရဲ့စိတ်ကောင်းလာအောင်ဆိုးသွားအောင်အမိရလုံနိုင်သလားအဖအလုံနိုင်သလားနော်ဆရာသမားတွေကလုံနိုင်သလားမလုံနိုင်ဘူးနော်တော်ကောင်းတို့ဘဝတွေတိုးတက်ဖို့အောင်မြင်ဖို့ကြီးပွားဖို့ဆိုတာတော်ကောင်းတို့စိတ်ပေါ်မှာပဲမူတည်တယ်တဲ့ရှင်းသလားအဲ့ဒါလူတယောက်ရဲ့ဘဝတိုးတက်ဖို့လေအဲ့ဒီလူရဲ့စိတ်ပေါ်မှာမူတည်တယ်မိသားစုတစုကြီးပွားတိုးတက်အောင်မြင်ဖို့ဆိုတာလေအဲ့ဒီမိသားစုရဲ့စိတ်ပေါ်မှာပဲမူတည်တယ်ရက်ွက်တရက်ွက်ကြီးပွားဖို့တိုးတက်ဖို့အောင်မြင်ဖို့ငြိမ်းချမ်းဖို့တာယာဖို့ဆိုရင်လဲအဲရက်ွက်သူရက်ွက်သားတွေရဲ့နိုင်ငံထိသွားလိုက်နိုင်ငံတစ်နိုင်ငံတိုးတက်ဖို့ကြီးပွားဖို့ငြိမ်းချမ်းဖို့တာယာဖို့အောင်မြင်ဖို့ဆိုရင်လဲနိုင်ငံသားတွေရဲ့စိတ်မှာပဲမူတည်တယ်ဟုတ်ပြီနော်အားလုံးအကျုံးဝင်နေတယ်အဲ့တော့ဂါထာထဲမှာပြောတာကသမ္မာပဏိဟိတံစိတ်တံသောရိယတေယသောနံတတောကယိကရိသူဘဝတိုးတက်ဖို့ဆိုတာသူစိတ်ကိုမှန်မှန်ကန်ကန်လမ်းကြောင်းနိုင်ဖို့ပဲလိုတယ်ဟုတ်ပလားကဲကြည့်ကြစို့ဒီတရားဖြစ်ပေါ်လာရတဲ့အကြောင်းရင်းကသောရိယပြည်ကတထေသားတယောက်ဘယ်ရသောရိယဆိုတဲ့တိုင်းပြည်ကြီးကတထေသားလူကျော်လူလသူ့မှာသားသမီး၂ယောက်ရှိတယ်သား၂ယောက်ရှိတယ်သားဘယ်လောက်ရှိတယ်အဲ့တော့တထေသားတရက်မှာငွေချင်းတယောက်နဲ့မြစ်စိတ်သွားပြီးတော့ရေကစားကြမယ်ပေါ့ကွာ
အဲ့တော့တတိသားဆိုတော့သူတငယ်ချင်းနဲ့အတူတူလဲရင်ကလေးနဲ့ကြော့ကြော့ကလေးသူတို့နှစ်ယောက်ထိုင်လိုက်နောက်ကအချွေရန်ဒီလဲပါတယ်တတိသားဆိုတော့တယောက်ထဲမသွားဘူးနော်အဲ့တော့ရေကစားမယ်ဆိုတော့နောက်ကလုံးအဆောင်အရှောက်အပြုအစုနော်ချက်မဲ့ပြုံးမဲ့လူတွေကျွေးမဲ့မွေးမဲ့လူတွေပြုစုဆောင်ရှောက်မဲ့လူတွေအပအဆုံးအလင်းနဲ့ပေါ့ကွာတတိသားတယောက်တငယ်ချင်းနဲ့ဆိုတော့တတိသားနှစ်ယောက် မျိုးပြင်ထွဲပြီးတော့တာယာတဲ့ရေတကွန်လေးတစ်ခုမှဖြစ်ဖြစ်စမ်းချောင်းလေးတစ်ခုမှဖြစ်ဖြစ်မြစ်ကလေးတစ်ခုမှဖြစ်ဖြစ်ရေချိုးဖို့သွားကြတာတဲ့အမှန်တော့ပြောဝဲစားထွက်တာအဲ့ဒီလိုအထွက်မှာတို့မနဲ့စောစောပဲဆိုကြပါစို့မနဲ့ခင်ပိုင်းအထွက်မှာလမ်းမှာမြို့အထွက်ကလေးမှာအဲ့ဒီတော်ရီယာမြို့တဲကိုဆွန့်ခံဝင်မဲ့ရဟန်းတော်တပါး နာမည်ကရှင်ကစ္စည်းဘယ်သူလဲကဲဒီတော့ပေါ်လွင်သားအောင်ဒါကတော်တောရိယတထေသာသူလမ်းမြင်တာကရှင်ကစ္စည်းမထေဘယ်သူလဲသို့တော့အဲ့ဒီရှင်ကစ္စည်းကတမင်ညာပုဂ္ဂိုလ်မဟုတ်ဘူးယဟန္တာအရှင်မြတ်ကြီးပါတယ်ပါတယ် သို့သောတို့ဘုရားရဲ့သာသနာတမိုင်းမှာဗုဒ္ဓဝင်ထဲမှာထင်ရှားတာရှိတယ်အစင်းလရှင်ကစ္စည်းတဲ့ဗါတဲ့အစင်းလရှင်ကစ္စည်းအဲအဲ့တော့ပညာယာမှာတော့ရှင်သာရိပုတ္တရာတကူအယာမှာရှင်မောဂလန်ဆိုသလိုပဲထင်ရှားတဲ့ထဲမှာရှင်ကစ္စည်းကအစင်းနဲ့ထင်ရှားဗါနဲ့ထင်ရှားလဲသူအသားရေကအလွန်ကိုတင့်တယ် လှပတဲ့ရွှေရောင်အစင်းနဲ့အလွန်တင့်တယ်တဲ့ပုဂ္ဂိုလ်တဲ့ဒီတော့တောရိယာတထေသားကလဲရင်ကလေးနဲ့သွားရင်းနဲ့လမ်းမှာရှင်ကစ္စည်းမထေကမလုပ်နေလဲဆိုတော့မြို့ထဲကိုဆုံးကံဝင်မလို့သင်္ကန်းတပ်ပင်တယ်ဘာလုပ်နေလဲသင်္ကန်းပြင်ပြီးယုံနေတာပေါ့ကွာ အဲ့တော့သင်္ကန်းပြင်ပြီးယုံနေတော့ခန္ဓာကိုယ်ကိုဖွင့်ပြီးတော့သင်္ကန်းကြီးကိုနော်ယုံဖို့ပြင်တဲ့ဆင်တဲ့အချိန်မှာဒုက္ခနာကိုယ်ကိုဖြတ်ခနဲ့အထင်အရှားတော်တွေရတထေးသားကမြင်လိုက်တယ်မြင်လိုက်တော့အာလှလိုက်တာကွာဘယ်နဲ့ဘယ်နဲ့စိတ်ထဲမှာလှလိုက်တော့တဲ့ဒီကိုရောကြီးတော့ငါမိမဖြစ်ကောင်းပါပဲတဲ့ ဘုရားတို့စိတ်ကဟုတ်ပြီနော်ဟိုမှာကသူမြင်လိုက်တာဘယ်သူတို့ယဟန္တာအရှင်မြတ်ကြီးဒါထည့်ပြောမှဖြစ်မယ်ပါတယ်ပါတယ်သို့တော့အဲ့ဒီယဟန္တာပုဂ္ဂိုလ်ကဘာတွေထူးခြားနေလဲအစင်းအစင်းเนาะ အသားရေသိတ်လာတယ်ခိုးရခင်ဗျားတို့ဒီမှာအထူးသဖြင့်ဆိုတယောက်နဲ့တယောက်ဆိုရင်ဟာမဲလာတယ်နော်ဖြူသွားတယ်နော်သူ့သားလေးကသိတ်လာတာပဲမရှိဘူးလားအေးသိတ်ချောတယ်သိတ်လာတယ်လို့ပြောရင်ဒါအသားအယောင်ကလေးကြည့်ပြီးတော့မှရုပ်ရည်ရုပ်ဆင်းယူပကလေးကြည့်ပြီးတော့ပြောကြတယ်အဲ့တော့အဲဆင်းလေးကြောင့်ပေါ်ကြည့်ပြီးတယောက်နဲ့တယောက်တတ်မဲ့မှုတွေတာယာမှုတွေမရှိဘူးလားအေးအခုလည်းကြည့်တထေးသားအိမ်တော်လည
ပြောဝဲစားထွက်လာတယ်မြို့ပြင်မှာမြို့ထဲဝင်ပြီးတော့ဆုံးခံဖို့သင်္ကန်းယုံနေတဲ့ရှင်ကစီမထစ်သင်္ကန်းဖြန့်ပြီးယုံနေတဲ့ချိန်ကြည့်လိုက်လာလိုက်တော့ဒီကိုယ်တော်ကြီးကငါမိမဖြစ်ရင်ကောင်းပါပဲဘယ်ရဖြစ်တော့သူကနင်းနေကာကာကိုကြံတာ เนาะဒီကိုယ်တော်ကြီးကမိမဖြစ်ရင်ကောင်းပါပဲဒါမှမဟုတ်ငါမိမအသားရေးတာသူ့လောက်လာရင်သိကောင်းပါပဲဟောနှမျိုးကြံတယ်ဒီတော့လောကမှာမပြစ်မှားတဲ့ကံကြီးထိုက်နိုင်တဲ့ခင်မွန်းကြီးအောင်းမယ်ကဲဘာတွေလဲပြောချင်တာခင်မွန်းဆိုင်မှာပါလား
ตรอมะมะมาติจาတော့อูเนาะไอ้นี่มาติจောက်เสียก้าวล่ะดิเมษวาพะยาบดุแลเมษวาพะยาสิทธิ์เนี่ยเราไม่เปลี่ยนมาเนี่ยเนาะอเป็ดจีลุนโลฉောက်ตาไม่รู้ผู้เนี่ยปิสิกาพุทธะบาเรแลเมษวาพะยา 3 ยะหันดาบาเรยะหันดาอกุติมาดิปกโกยี่อ่ะยะหันดาอาชิญญาจีเนาะ4เอกตาวกะบาเรบาเรยะหันดาครับสินตาริพุทธราสิมมาหมอกละสิมมากัตตบะจีတို့မရှိဘူးလားရှိပါတယ်အေးအဲ့ဒါเอกตาวกะကြီးတွေစင်တာริพุทธราสิมมาหมอกလံပညာအရာဤတဲ့ကိုပညာဘယ်နယ်ဖြစ်တယ်ဘယ်ဝါဖြစ်တယ်မလုတ်ကောင်းဘူးတကူရာဤတဲ့ပုဂ္ဂိုလ်ကြီးတကူဘယ်လိုဖြစ်တယ်ဘဝဖြစ်တယ်မလုတ်ကောင်းဘူးစိတ်နဲ့တောင်မပြတ်မှန်းနေ นาวอมิเนาะโกโกวันเนี่ยลွယ်ပြီးมวยพွားท่าได้มิกินนี่ไม่ရှိဘူးล่ะရှိပါတယ်ครับโกละลွယ်เซลละมวยป่วยอ่ะล่ะมวยปี้ไล่ပြီးဆိုပြီးโกเจซูก็ဆက်လို့မကုန်တော့ဘူးเนาะနောက်တစ်ခါအဖနောက်ဘယ်သူလဲအဖပါဘုရားအဲ့တော့အခုဘယ်နှယောက်ရှိသွားလဲ6ယောက်ကဲဘုရားပစ္စေကဗုဒ္ဓ ဟုတ်ပြီနော်နောက်ကဂုရုတဲ့ကိုကိုတွင်တင်ညွှန်ကြဆိုဆုံးမတတ်တဲ့ပုဂ္ဂိုလ်အဆုံးမပေးတဲ့ပုဂ္ဂိုလ်နော်ကိုကိုနီးနားမှာဆုံးမပေးတတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါတယ်ခင်ဗျာတခွန်းတပါးတာဆုံးမဘူးလဲဆရာပဲနော်ဒီလိုမနေသင့်ဘူးဒီလိုနေဒီလိုမပြောသင့်ဘူးဒီလိုပြောဒီလိုမစားသင့်ဘူးဒီလိုစားဒီလိုမလုပ်သင့်ဘူးဒီလိုလုပ် စေတနာနဲ့ဆုံးမတတ်တဲ့ဂုရုနောက်တတ္ထာတဲ့အတတ်ပညာတွေသင်ပေးတဲ့ပုဂ္ဂိုလ်ဗါရယ်ဗါရယ်အဲ့တော့ရိုးရိုးလေးပြောရင်အတိပညာပေးတဲ့ဆရာအတတ်ပညာပေးတဲ့ဆရာပါဠိလိုကြတော့ဂုရုနဲ့တတ္ထာလို့ဒီလိုပြောတယ်ဘယ်နှယောက်ရှိသွားပြီလို့ရှင်းရောက်ခင်ဗျားကြီးဆယ်ပါဒါပြင်းမသိတဲ့ပုဂ္ဂိုလ်တွေလားမပြင်းမသိတဲ့ပုဂ္ဂိုလ်ဟုတ်ပြီ ครูตัตถาပြီးတော့နောက်တစ်ခုကဓမ္မကတိကပြောဓမ္မကတိကလောကမှာတရားအတိတွေဖြန့်ဝေပေးနေတယ်ကိုကိုမဟောဘူးမနာဘူးဒီဆရာတော်မနာဘူးကိုအတွက်သို့တော်ဒီပုဂ္ဂိုလ်ဒီလောကကိုအကျိုးပြုနေတယ် လောကသားတွေကိုတန်တရာကလွတ်မြောက်ကြောင်းသစ္စာလေးပါးတရားအတိဉာဏ်ပညာတွေပေးနေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မျိုးကိုလဲရှင်းသလားရှင်းပါပါဘုရားဂုရုတတ္ထဓမ္မကတိကဘယ်နှယောက်ရှိသွားပြီဂုရုပါဘုရားဂုရုနော်ခင်မွန်ကြီးရဲ့ဘယ်လောက်ရှင်းပါပါဘုရားကဲနောက်တစ်ယောက်ကပါလေ တလုတ်စားဘူးသူဂျေစုတဲ့အရိတ်နေနေအခက်ချိုးချိုးတို့ရှေးရွှေ့ဆင်လာဘိုးဘွားအစဉ်ဆက်ဦးဇင်းတို့မိကောင်းဖခင်အဖိုးအဖွားတွေကဆုံးမဘူးတာဒီသစ်ပင်လေးတပင်ရဲ့အရိတ်ကိုခိုးခဲ့ဘူးတဲ့ဆိုရင်တောင်အဲ့ဒီသစ်ပင်ကိုမချိုးနဲ့မဖဲ့နဲ့မခုတ်နဲ့တဲ့ဂျေစုရှင်နဲ့ရှင်းလား ကိုယ်လိုအပ်တဲ့ချိန်မှာခြေငါထောက်ပံ့ပေးခဲ့တဲ့လူကမရှိဘူးလားရှိပါရဲ့ဗျာအကူအညီပေးခဲ့ဘူးတဲ့လူတွေကရှိပါရဲ့ဗျာအေးတလုတ်စားဘူးသူဂျေစုဂျေစုရှင်များကိုမပြစ်မှားရဘူးဘာနဲ့တောင်မပြစ်မှားနဲ့စိတ်နဲ့တောင်မပြစ်မှားနဲ့ကံကြီးထိုက်တတ်တယ်ရှင်းလားရှိပါရဲ့ဗျာဒါကြောင့်အခုငါတို့ဖျားကြောတဲ့အခါမှာရှေးကပညာရှိတွေစီမံထားခဲ့တာ ဩဃာသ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 ဆိုတာခွင့်ပြုပါအခွင့်ပေးသနာပါလို့တောင်းပန်တာနော်ကာယကံဝစီကံမနောကံတပ္ပဒေါသဒီလိုမပြောဘူးလားတပ္ပဆိုတာအလုံးစုံသောဒေါသဆိုတာအပြစ်
No, kaya gan wasi gan mano gan pih pih makere apih di gulu di lomba biola. Enam balu geroya dale suro. Atika mati we mai mabi pih makera siye le. Aku cima mama nari chone biro apih ku tit pih wancar. Ero makere bida amagaro. Aku tu kan di kan si dalau kan mabo. Dodo asinya binya ya siku kero tawban eka tawban dalau apie ma polio jin palia jin yame deka dilu nizin kero ni de dwe nizin piya kero balu piora popo lim kero yao kuna taru kora midlu we kaya gan wasi gan menogan lu surai surai ma loka ma ngababye ma ade kemonyi seba Di sebahagu kaya kamu sih kamu nongan ni, pih mada de, mpih mami awal ni ya melu dari tanwigan ni senjir naimu gerorare. Maka wida amadu le, pih tanda yang demiat, ji awal tau mai ni, nauta pih di le matemu dari koko go dari thajabu. Tambah apa bila? Acau me siapa pih nyasi di si mantara, terkumam siu. Kalau cuci dua. Take it, Ninne Kanga, Thibi, Lina, Chinton, Nayan, and Nime, a jury, be nine. Jesu Miare, Pada Dadana, Jesu Miare, Yinjimu, Jesu Miare, Miopala, Senla Gaunim, Shula. Dari would Ninne Kanga, Thi on Josabi, Lina, Melu, Matava. G. Yahana, Ashimia, G. Kilita, Gonkambida. Apa yang kencing benda pokok jitu ya aku sekarang itu apa yang mal? Asingle tayaran sek di segle. Tuma bima masih ulah. Siapa bayi kamu kau ni kahzan ni dah? Dah mati maa maya aku seko mati jauh mana? No, sek alu light he biro. Makau ni loba doa moha sek di setadi di ne pound biro. Di koroji dah ngah bima pikir kuah. Tamu ngamai mana di koroi ada ye miusu, kau mabe, sini cianai, ciano ho koro ho si ma kesi si majira dua tu tengah ya ubi dah tapi kalau bayi bisong anjuran dora turun le turun lan turun setuarabe, time, eli pi mami le cinga sabi tu kan aku apa yang le dua, jauh jauh senzikan ni, mami apa dua. Data dhamma vedaniya ka. Mata, pare? Di shimya ji ka, eri shimya, uzinga senza ji de, sari re do ma pa pa ho. Toto, palo talo ji miyansan dwara le, sikli ne re, no ka piolai da le, ma ho phu. No? Sikli ne re, palo talo miyansan san, tayyao mu yao la ra le. Senza ji ye. Di shimya ji ka, tekeiro, Yahana ji poko ji pibi palatamaba wenza bido. No, konaya konali palatamaba wenza bido dakare. Tatawari go chimyao me maha garuna. Garuna boli. Maha surara miyaswa bhyago betaya me. Ma garuna ma. Maha tanay na payata bhava shi. Dali do mata ji je ne ne taong biyo miyao biyo ma biyo miyja si ne. No. Loka ma maha tanay ne garuna pa nshin ha. Miyaswa bhyaya tasuwe shi. Ero tu le chima re garuna po kwa de lao do biyo. Loga dari bawah tanah sen tanah sen ini cimiao po sobi tu jual labung ya pada dah uzu mengelaya tema. Balu le suro. Tapi kalau aku alon sen cene ni tu di mana cuita yang mu tingmian tuan. Elo, aku tu uriau sen cene jem sen cene jem sura. Kamiaru pihban tanah cibi kamanu yadla. Tiada indala. Dah jauh. Jesus sih mogo siapa pihaji ya, semua bule, tu mian tuan akeh makan ni, betul akeh kam, kuku kuku akeh kam, kusi kuku biubian, kusi kuku tengjau, sih lah, aku kemarin tu jodoh dia, kuku kuku cira ni, tu mian cira, beri ngam ya, tu mian cira biro, pi tengjau, wepan je, bokai, betul apa besar kah biubian, betul apa lolo biubian, oh dah ne. Tenet-tenet cungkung ni dah, kau tak kau turuli ya, nama yo siapa kau ni dah? Kau kau ni rumah, kau tu, kau logo dalam logo cium lawu. Tumia cium biawu sura, wui. Tumia jauh, nala macam kau ni rumah.
จีเลมจิวเจ้ารู้ว่าจีบามีอะไรเนาะภาษาเมียนป่วยแต่ตัวดูสูตรแต่เช่นสูตรเราเราขาดเลยภาษากงขันงัดดงนี่ตัวบ้าละงานเราที่ไหนงานดูดิอาจจะก็เราโอ้อาจจะกังกงเนี่ยหัวสีวายลงเลยนะเนาะพอลงไปลองตัวลงไปมาขัดจีเนี่ยมันเช่นไหนมาเช่นสีไหนมา โอ้โหเฮ้หัวสีวายลงเนี่ยในรถนายจะนายมันนายมันหัวลองก็ได้ลงทาราดีดีว่าปัทมาไปกูมันตัวมูเร่ดูที่อะไรจะมาตัวพิษตัวเลยยาอยู่ตัวมาเร่พอลงตัวมาตั้งชีพไว้ทาราจะทำโอ้โหดีไม่ได้กูโกตัวเองสุยดีไม่ได้ตัวยานมาตัวเนี่ยสุยการทำยาช่อยเลี้ยงกระตรงเนี่ยมาเลยงาสิตู้สิโกเชี่ยนะ ทีนี้ที่อารมณ์ตรงดูดีใจมีอ่ะเราทำอะไรบ้างเราเราได้พิจารณาบัมบี้ดูดีมาต่อเรียดว่าเนาะเออเราไม่เปลี่ยนมาไทยเตะดูกูบาลูนเปลี่ยนมาอะไรบีเด็ดเปลี่ยนมาอะไรเด็ดขันจ้าเราเช่นตุขันากูบอกมาเปลี่ยนเลยล่ะเออเราตัวเองอะไรเนี่ยผมมายิ้มชูเลยสวยไหมตุขันากูอ่ะไม่มาตันนะไม่มารวยตัวเองตันนะเนี่ยกงเปลี่ยนตัว เจ้าตัวเราตัวที่ตั้งเงี้ยจีนี่เนี่ยที่ตั้งเงี้ยเนี่ยเส้นเป็นลายเยอะมาลายเยอะตัวตั้งเงี้ยจีนมาตีกันทวบีเขาบอกเลยเออการนี้มาจีเนาะการจะคู่กับผิวปีเองคนนี้คนนั้นคนนั้นเดินเล่นเงี้ยจูบีเด็กการนี้เลยสิเดี๋ยวถ้าทำมาเว้ยเดี๋ยวนี้กันที่เรามาไม่เห็นไอ้ผิวทาร์กันอ่ะที่บอกว่าจูบไม่ไปไหนดูที่อาบอกว่านับว่าจะมาจูบไปมาเลย ใช่เลยแต่การจะคู่ลบีด้วยการหาคู่จูบไปไม่มาเป็นดูที่อาบว่ามาอีกการจูบไปดูที่อาบว่ามาตัวเล่มาจะเอาลูกเด็กกันเนี่ยเต็มยาลงลูกตัวเล่ไม่ยาวลาวสุดตัดที่อาบว่ากันเนี่ยในบ้านไม่ยาวมั่งเช่นสรุปชูชิ้นเปลี่ยนตันที่อามาส่งที่อยู่ใช่ไหมล่ะมันเนี่ยอุตส่าห์มีอะไรมาใช่ไหมมอกลังใช่ไหมจีจังหวัดใช่ไหมมอกลังกูรู้มีจีบลูกเปรย์ในบ้านสันตัว ไอ้โคดาโคดาไปเปล่าลูดาตมาเลยเนาะนี่ว่าเลยสาเรบาร์เลยได้โคดามาปีไหนโคดาตะโคไปโคดาลุงมาตาผู้เชื่อไหมล่ะโอ้ตาเจ้ากองเนี่ยดำอยู่แต่เจ้าลูดาตมาง่ายอ่ะได้รู้เปล่าเชื่อว่าตัวมันยืดได้ลูกเนาะกูง่ายยังยืดไหมโคดาง่ายอ่ะผู้ภาษาอย่าลูดาตาเจ้าลูดาตมาลูกคอยเลยตัวบาร์ละเจ้าเรตัลลู ตียาเลยจะกูอย่าอีเด็ดเด็ดแต่เราสอนเธอได้ปกติตุ้มยาใหญ่ตลอดตียาเลยสุกเรียนตีขาดใจแต่เป็นตุ้มารู้จักเลยเอ้ยแต่ไอ้มาตุ้มยาตุ้มมีบ้านเด็กกูใหญ่ตักแค่เด็กวัวจุ้ยมีชิวละที่ใจไหมไอ้เราตุ้งก็ตีกันอะไรล่ะกูที่บอกกูก็พิสูจน์บังกันอะคุพิมามีเด็กกัน เช่นไรไอ้เราการสุราลบีด้วยลีลบยาลุล่วยมาละจูบีมาละไอ้เราตัวเราเนี่ยมาตาท่ามาอะคู่บัวยาสีลาเรตัวเราเนี่ยขันนะประเทศเรื่องเงินเงินในนายกตาลายนับพันตาเวทนามาชิวละเอ็มชิวละตัวยูยูลิสีเดียพี่มาบอกเนาะเงินเงินสุราประเทศเรื่องเงินนี่ละอะคู่ดีมีดีพับวางเอาเนี่ยมานายกสุราคู่ตัวเราเนี่ยยันดีท่าเรยูดีอันเนี่ยนั่นเดียตาลายนับสุราดีนายกเทมาบาลาเรมีสี นานาเลียกูสิคุณาสุดวารีไม่ใช่หรือไอ้เอริตยาดีไหมเอริตาลายน่าจะเอาดอกกับพัฒนาสุรากะนี่สิที่จุยนี่เลยอายุนี่อายุนี่จะเอาสิ่งที่มันเพี้ยบุล่ะเพี้ยบีเราไอ้พัฒนาดอกกันนี่เวทนาสุราขันซาเจเนาะมีเนี่ยดอกกับขันซาเจจาร์เนี่ยดอกกับขันซาเจไม่ใช่หรือไอ้ดีเวียนเนี่ยนายกตาลายน่ะพัฒนาเวทนาสุราพิสูจน์บัญญัติอะไรตัวเราเนี่ยขันนะเอริตยาดีฮะเด็กกันอ่ะทับบันทัน เป็นทั้งบ้านเลยไอ้คุยยาท่าเรื่อยๆกูอยู่ปากกายมีบ้านตายวันสวยมีอุญญาณกันนี่ทายาเรียกป้าวันจีอาลูฮะเด็กกันยังทั้งบ้านเช่นละไอ้เราดีลูเรียมาด้วยจีนแล้วด้วยจีนแล้วด้วยมันมีจีนแล้วมีจีนแล้วมีเช็ดเช็ดโมโมอุดูเนียราดีเด็กกันยังลูกมาท่าเช่นละไอ้การเนี้ยการนี้มาถ้าใครเรียกพิสูจน์มามาที่เวทนาเน่ากันนี่เวทนาตายามุนเอาไหลบิดนาอุบารันสุบินเอาทักกันนี่มาลูกละ ไอ้เราดีว่ามันนี่สิเรื่องนี้เนี่ยกายกรรมวิจิกรรมมันน้อยกันไม่ใช่หรอไอ้ที่การนี้มาแล้วที่มาถึงไงรู้สามะกับอุบาทานาปิสยาบวรเลย
Bawa sura bawa yadimu. Kama bawa ruba bawa aruba bawa so we kamaru yadimu reside. Eri yadimu rema aku ngama yung kama kuna yadi niara kuku bawa lina ku peso bang bioye. Ku yadi niara bawa yung kan niara bawa chong siama bawa engineer bawa siawa bawa. Amai chonama bawa. Ati di misula. Eri bawa. Eri bawa yadi jedu kane malua ula. Eri kan. Hello, nizin lo ni dek kan ni misula. Eri kan ni ya kau lilu bialu lu malah cobi mana. Dua bawa pi jang kan lu surai dah bawa tau pan pi ni dek kan pi dek dua. Kamu bawa pi siapa? Sadi cobi nangkan nama ya ula. Hello, di kan ada ya ya ni dek kuga lulu ya rala kan jang ya rala. Kuna suduar eh tema pare. Biama dajia sadi miaga tensya piu bi si yin panzin. A chow yin jiao luna mia soa tata wadu. Mabiola Kan jiao Nan yu Nan yu jiao Kan a pamban Pipian ni elio A pima Mioma Jinadala Ero kukumero a take kan jiao lupila Lubuwa mao kan ni melokula Tapi aikan ni ya lilu biar lulu malah acupi malah, betul acupi malah. Cina dala, kau acupi masuk di kango betul si mano. Malay malay pihdu lagi. Elok aku ataikan garo piuge bibi pihde dua kamera upai dala. Ma upai no ataikan garo lukere kudo kani aku la acupi balu piu. Aku do kani ngasih melawan elutah. Tijala, oh, berin saya lupa ini nih biore, heh? Berin saya makau nih kane malau nih tapi nih nih re, kau nih kane cubi awal nih jeria cilu yar re, heh? Biarula, oh ini ngah le pioja bau ngah berin mui malu cie, heh? Berin saya maya nak rori jalau deh. Harukan kau turun nak rori lupa ini nih tene nak romyai mana lelo ya mabo, mayai ho angkung nu kuyen nu tuan kokwa, kuna nu nengah le tayu angkung ni dah suruh kuyen tuan kokwa, ya mana, mayai nengah ho yuri apa kaji san ni tu baru kok, kadangnya kang kau betul lupa ini. Tijah bila, ngasih lo tijah ni na bima dan tanah bijar. Doa baru no, betul kan betul baik no. Korang si malu, yanai me yanai, ji di wotuwa tadi. Aku menolkan leh mami dah, bagaikan di koroji dah ngamai ma yak pikai. Akhirnya tu dah ye dah ngamai ma dah ye pikai. Jilu lebe, namio lebe, jalan aja. Yau jah senzika ni, bapak tu. Semalai yero, malai yero tu tapi, jilu lebe pioja pasu tapi. Tengah ni alai share, pound ni alai share, nauka cuy yang pihak dari alai share, macam tu. Masuk macam tu yang aku bom bibir yero lah. Hobulai, ane tu enga. No, lubiau jonya di tuk, no? Ho, syafu ibu melulu lai songzan, tapi papa ni lubiau zolau syalu tu itu lah. Tu itu bau ni macam apa itu ni? No, bau na, ukur. Tahu apa ni? No, bau bi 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 soi no syalu. Eh, tercua le mas syalu macam tu dari sini deh, no? Aku lo syafu ibu macam apa ni? Macam tu itu, macam tu itu ni kajar lo, ingat tu TV so bintang biau soni bari. Kalau jadi, kalau tengok di ini biar, tapi macam tu kan, tu pisang lisan tu. Di bima gu menyeror di dore ya biji mah menyeror itu tu loya tu biji ini beliau tu so teka tu biji tuar elah, beri. Eh, teka tu biji tuar elah, kau ke soye,
အိန္ဒိယရဲ့ဟိုးအနောက်ဘက်ပါကစ္စတန်တို့ဘာလို့ဘက်ကနေဆက်ထွက်သွားလိုက်ရင်အဲ့ဒီမှာတက်ကသီလာဆိုတဲ့ပြည်ကြီးရှိပါတယ်ဂရိတို့ဘာလို့ဘက်မှာပေါ့နော်အဲ့တော့အဲ့ဒီဘက်ကန္နာယကြီးတွေကိုဖြတ်ပြီးသွားတယ်အဲ့ဒီတော့တက္ကသိုလ်ပြည်သွားတဲ့လမ်းရောက်သွားတော့သူကမိမဖြစ်နေတော့မိမအဝတ်အဆောင်အဆောင်အယောင်နေနဲ့ပြောင်းပြီးတော့မိမလိုဝတ်ပြီးသွားလေတန်းကြီးတန်းတွေ့တာနဲ့အ
ตัวนี้ไล่แค่สบิขอตัวเลยแกด่าตุรุบ่นี่ตุษาเช่นนี่ตัวซะลังอ่ะอธิกาဖြစ်ตัวเลยมั้ยกูอ่ะอาจารย์อย่างอ่ะอธิกเนาะไอ้တော့ไอ้เล้กုံเตรีขอราเนี่ยปาตัวตะกะตุบิขอตัวลั้นมาสกาผ่องบ่วยเมยใจยินเมียนใจยินเนี่ย तू फिर से यहाँ पहुँच गए था और अमीर ले बोलो मिया अपाल ले बोलो मिया तू नौका इन नौनी को बोलो याला मैं याद है वो तो गांव जो तम्ये ना बा सो भी बोलो इन नौशी ला सुरो मशी वो बो जाने ले कौन दे रहा तू रो ये सिया ना कौन दे अजी मु इंगो याद है खा जरो तू रो अजी मु वाले अजी मु ये ता बोले तू रो तथी ता गाले इन नौ भी बोलो अन्य जाने नी मई माली में सो बु นกูกระเด้งก็ยังดีดีไม่มาไม่ผิดขึ้นเกเรตู้ยกเยอะแล้วตัวละไม่ตันช่ออําตันหล่าได้ปกโกเรเนาะอตาเยหล่าปะไปตาช่อไปตาปกโกสรอกญาติๆช่ออย่างกันนี่กูไม่มาผิดตัวแล้วตึกช่อน่ะบ่กว่าเออแล้วตะกะตุปีกะตะเทตาเนี่ยตะคาวายไปแล้วไอ้หนองชะไปไล่ดอกตะคาไอ้หนองจะเปียนยอกะเลนี่หยอกทายะเนี่ยตาเนี่ยหยอก ဟုတ်ဗလားစောစောကယောက်ျားဘဝနဲ့ตาဘယ်နှစ်ယောက်တော့အခုမိမဘဝနဲ့ဟောဘဝကူးပြီလားမသိသေးပဲနဲ့အရှင်လက်လက်ကြီးယောက်ျားကနေဘာဖြစ်ယောက်ျားဘဝကအိမ်တော်နဲ့ตาဘယ်နှစ်ယောက်မိမဘဝယောက်တော့အိမ်တော်နဲ့နှစ်ယောက် เออตัวเจ้าจ้างกันนี่แม้มาอลุลุผิดตัวล่ะผิดฉินลุผิดตัวล่ะอ๋อครับผมบาผิดลุมะเป็ดม้าไถ่เตปกโกกูบากันเลยมโนกันหอกันต้มมามาเบกันโนมโนกันดีสิทธิ์กะเลโกตูมะทิ้งทิ้งไล่นานๆน่ะหอกล่ะ เออตรอกาวโนฤดูเลยสิทธิ์ดีมากุตุสิทธิ์ผิดแต่คาก็ไม่ใช่ล่ะอกุตุสิทธิ์ผิดแต่คาก็ใช่ครับเอออีสิทธิ์ดิอลุลุผิดล่ะล่ะไม่ถูกปะตู้ปอมมาหมูดีเลยเอ้ไอ้นี่มาดีสิทธิ์โกทิ้งจ้องหน่ายบ่ด้วยตรอกาวโนอุเซนโนฤดูนีลั้นหลุอะไม่หลุอะเออดีป้ายนี้อิงเปล่าจิเอาสิทธิ์โกบาเนทิ้งมะเลยเอ้ตารุตารุ มันอะไรไหมเอริด้วยธรรมขันธ์อะยิงก็จี้เอาคู่อุเซนโนตรอกาวโนฤตันตยาตะคว้นมาตันตยาเหล่แก่จ่าตาติหลุล่ะไม่ติหลุล่ะไม่ติดาก็โหดเนาะอวิชชาปิสสยาติงคาราสรอติงคาราสรอบาลุฏาปิหลุฏาติงคาราสรออาลุมัตถาบาปิหลุฏา บาปุตะเลปุญญาภิติงคาระอปุญญาภิติงคาระอนินสาภิติงคาระสาเรมาดิโลชิเดเนาะอะคูน้าเลียงบอกยะยิงมติเดอวิสสาอุซีพี่รอติงคาระมาปุญญาภิสรปุญญะสรก้าวมุอภิสรลွန်แก้สวาติงคาระสรปิโลชิงก้าวมุโกลွန်แก้สวาปิโลชิงตะคัน อปุญญาภิติงคาระอปุญญะมะก้าวมุอากุโตโกอภิลွန်แก้สวาติงคาระปิโลชิงหอบพี่เนาะเออดิชาตริฐาจิซันปุญญาภิติงคาระสรอก้าวมุกุโตโกลွန်แก้สวาปิโลชิงอปุญญาภิติงคาระสรออากุโตโกหอบพี่อานินสาภิติงคาระอานินสาภิสรอญมะปิเจ้าจ้อง กุตุเตยฤอนินสาภิตมถกุตุฤโกอภิลွန်แก้สวาปิหลุชินฮอดิอวิสสาอูซีภิหลุเตกั่นไนกั่นไนมา
Pongya kau murung ale longge zalup jore. Apa pongya makau mujar ale longge zalup jore. Tama tha tamari kudo jar ale longge zalup jore. Ini di bebal. Kemaru belu nale le. Ni, ni ni lah. Eno dulu abangnya video baru biola macamu lah. Jadi mana dia sekarang ni wenya atau bule lu dia mabau lah. Para bo, eno para pengini dia biola ka pengnya bi abangnya bi sura mazat halai deh. Jauh le lu dia mianyi be. Tapi baru longge zaman lu biola le. Senja bula. No, era ye cira. Pinya tute bosura. Jauh nawa siang le luarai. Pien senjen tungta yare, senza yare, wibah yare, jansi yare. Mati yin, meh yare. Sila. Kau uzaya, dima mujo siya lo amyita bi kamiyaro dari thaw thaw bi balo meh piya ni lezo. Eri meh go ni ya, dekero uzaya lo kamiyaro meh ya meh go ni. Piyaro ma meh da lo uzaya lanchang bi ni. Ero api api longkez walo piyora, dima kudo kaumu kuwe longkez walo piyora. Eh aku kemarin ada dana aku tu, tila aku tu, bawa aku tu, melu kula, laut deh. Aku tu reo, laut deh. Tapi me, aku bodoh pada awam, sih ni jadi kemarin jodoh ma. Langsung pandai, si mesi. Aku kemarin aku tu kau muri ye, songha bale. Neba, aku tu kau muri songha. Tapi itu kaum muri long ni dah bayau cendol. Tapi muku tu balu lu bandana ni bandana. Okelah. Ida mi punya atau apa kaya? Wah hotu sudah lili mabaula. Eh, ena song tamat ceh masihula tamat ceh sila. Eh, tamat ceh sila resura mati lula ti lula. Ho, di bawah macam aku awi zasuraga. Mati dah suruh asongku, mati dah kudo log dah le asong musibu. Tama cem musibu, lima musibu. Raja artinya mabare luri sudau ye, ikau muzau. Luchan dah ajeinji, nachan dah ajeinji, mudaung la. Ajeinji sokere atain sa, asong asong langsir. Masih dah usokere langsung masih dia langgu show negre ya. Tipu gu bedo akama chan dah dia ajau. Masuk ni lang, aku show ni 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 emu china musola, ya mula. Cina tu lah. Mapi ni ni lalu lalu ni tu dia ama, na yu ya bisura. Ni e tu apa bisura? Ada mapi ni ni lalu lalu amala, pi ni ni lalu lalu amala. Masuk ni lang, aku show amala, sushi ni lang, aku show amala. Pandai masih ni lalu lalu amala, pandai si ni lalu lalu amala. Raja aku kemarin lupa dek kai kelima. Kau bawa iman je pandai, mesti busui kemarin bawa. Eh, ni orang tung ni dah ni, dulu we. Cina dah lah. Pandai si dia, mesti dia. Alun tu bawa dek no. Elok ji di mana? Pengya bi kau muka tu lodo le asam mesti bu, atai sa mesti bu. Aku tu lodo le, aku tu mama di lo atai sa. Siu, aku aku tu lom nejar le luar ni lo mew yari malam janji lagi, ni mew tu mew soin, yari tu yari soin, gua kantrai cua kantrai misiu lah, si le, ay kantrai di tuan meji, no, pernah kau tak biar naro malle, tua bala, ay cerita le luar ya pernah kau tak biar naro malle lom meji, jahat lau. Jadi jadi nenek saya, rana mian mian saya, terus baca itu. Eh berong mama biru. Tu aku tu le berong mama kuno. Siapa? Era apa punya abit tengkara. Lima mesibu, ada yang sama sibu. Tu sahre ada yang so sedek kau tanya, tade sed karena aku bawa sih dia amui ne mian nauta pianti ya mesu. Eri kau pernah kau tak pergi le dah mila. Jadi kalau tak jadi bawa sih dia, mui ini ni amia dah kaya, mesu piansi saja. Bina umla.
Ero lo tu kulo yin pandai mashida ne pandai shida beha kaun. Ero tanda ya ta kwen lo ma duri pandai. Shige da ma shige u. Ma shige lo dine ti ni lo taun din ni la. Ero di bo wa ma shide ma shide. Pya da da na ne jo mu jo. Pya da da na duen da bida yin pandai shide ma shide. Ero duri yin. กุสัยโกแท้งบ่ซอยแต่ฉิ่งนูก็กุสัยมากุโตผิดมาอากุโตผิดมาตีล่ะไม่ตีล่ะเออบดุอู้ซี้ท่าไม่ตีจริงอู้ซี้ลูกเนาะอไตซะแม่เดอลุติกูลุกขึ้นน่ะดาภิญดีก็สิไม่ตีไล่ไม่ตีบาตาลุ้มมะล่ะตีอ๋องลุ้มมะล่ะ เออกุสัยโกแท้งบ่ซออิญซงบ่ลุ้มอ่ะตีบ่ลุ้มเลยอิญซงบ่ลุ้มเลยก้าวบิไอ้นี่มาเลยโหอภิโทมะทุบดินี่ปี้อ่างทุบมานะเพียงซะล้านแลฮ้ออ๋อมั้ยอลุษินแลฮ้ออ๋อมั้ยสรอกดินี่เนเนเลเสร็จโตเปียวมั้ยเนาะอฉิงเนาะเนเนปูนี่บิเนาะดิตะคาเนาะบาตามาไม่จ๋าบ่โหตะคาเนาะกอกรีฮ้อนอกก็ดงดายเนี่ยสรงาเราบ่ลุ้มมันติเนาะอะคูตะคาเนาะเจี้ยๆจังๆสรเสร็จเปียวไล่มั้ยเนเน อะกูไม่ตีดาบาเลยเฮ้ยบาลงไม่ตีดาเฮ้ยคุณน่ะบาได้บาได้บาลงไม่ตีดาเอ้ยตะมูชื่อไล่ตาเปียไอ้นี่ผีตัวก็บ่รู้ผีเลยไม่ตีเนาะ เอออกุอุเซนเมยนี่ล่ะอาจารย์ชื่อเลยเนาะผีได้คํามาแล้วตรีปี้ขึ้นมาดิอยู่ๆตีๆอลีกรุปิ้วพี่တော့อลีเนี่ยทาพี่ผีซี้ขึ้นเลยเนาะบาลุอุเซนตรีปี้ล่ะเลยสรอกุตุผิดมาโซโลเนาะสอๆมาเป็ดมาไถ่เดปกโกเสยเอาแท้มาบดุปาธรรมกริกะปากุเสดนากูตีเลยเนาะ อุเซนอุเซนสีดาอุเซนตีดิดาวอุเซนกูเนี่ยปัดแตกพี่တော့บดุมาอเป็ดมาผิดเสียจังกูอากุตุมาผิดเสียจังดาจ่องอยังกะอยู่ไส้ป่ะเลยอะกูแลผีไล่แตกอภีคุณน่ะตูผีไล่แตกอภีเลยอ่ะตึกก้าวน่ะอุเซนโหลจินเนี่ยอภีก็ติบาลงบ่ตีดาแลเมยตีอ๋อบ่ลุบลุบไม่ตีดามาพะยาเอ้อตึกพี่တော့อเยจี้แต่ฉิดาต้อเจ็บเป้ มติยาจินอาจารย์ยังงาตีอ๋อมะลุกเคลุရှင်းล่ะရှင်းပါတယ်အဲ့တော့ခေါ်ဒီအဝိဇ္ဇာဆိုတာကိုကတရေကိုကောက်ရင်တရေကိုဆိုတာသူ့ရဲ့တရားအဓိပ္ပာယ်အနှစ်သာရကိုပြန်ကောက်ရင်မောဟမောဟဆိုတာမြန်မာလိုပြန်ပြောရင်မေယောပောစခြင်းတဲ့ဗါတယ်မေယောပောစခြင်းမောဟဆိုတာ เมราตติเนาะย่อราวริยาป้อสราปัญญาหอตริมะชีจินวริยะมะชีจินปัญญามะชีจินกูบาเลอวิสสาရှင်းล่ะရှင်းပါတယ်ครับดาဖြင့်အဲ့ဒီအဝိဇ္ဇာကိုဖယ်ပြီးတော့ဝိဇ္ဇာဖြစ်ခြင်းရင်ဘယ်လိုလုပ်မလဲအေးတလုံးနဲ့ပြောရင်သိအောင်လုပ်အောင်မသိအောင်ဘယ်လိုလုပ်မလဲ မမေမလျော့မပေါ့မဆဟောတတိထဝရိယစိုက်ပညာနဲ့ကြည်ပြန်ပြောအဲ့ဒီမှာလေးဦးဇင်းကသူတော်ကောင်းတို့ကိုသိစီခြင်းလိုက်တာဘာသိစီခြင်းတာလဲဆိုတော့အခုအဝိဇ္ဇာကနေဝိဇ္ဇာဖြစ်ဖို့လုပ်ဖို့လိုအပ်တဲ့တတိ ခင်ဗျားတို့ကြုတ်တို့မှာရှိမရှိရှိတယ်မွေးရပါမွေးကလေးကခင်ဗျားတို့အတွက်တတိပါလာလို့ဒီလိုလူဘဝလေးရနေတာဒီထဲမှာယူတုပ်ပြန့်လွင့်နေတဲ့လူတွေပါလာမပါလို့ခင်ဗျားတို့တရားလာနာနေတာတတိကောင်းကောင်းရှိတယ်နောက်ဝရိယဝရိယဆိုတာမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ဖို့အားထုတ်တာမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်အားထုတ်တာ
ပြစ်ပြီးသားအကုသို့ကိုကြည်ပြတ်သွားနိုင်အောင်အထုတ်တာအဲ့ဒါဝရိယအဲ့ဒီလိုလုံလာဝရိယမျိုးကိုခင်ဗျားတို့မှာရှိမရှိရှိတယ်တခါပညာဆိုတာအကောင်းဆိုးအကြောင်းအကျိုးအမှန်အမှန်ဝေဖန်စီစစ်တတ်တဲ့ပညာခင်ဗျားတို့မှာရှိမရှိရှိလို့တရားလာနာတာပေါ့တရားနာတဲ့အလုပ်ဒီမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်လားအကျိုးမဲ့အလုပ်လားအကျိုးရှိတဲ့အလုပ်လား တံဖို့မဲ့အလုပ်လားတံဖို့ရှိတဲ့အလုပ်လားအဲ့ဒါပညာအဲ့တော့အဲ့ဒီသတိဝရိယပညာဆိုတာမိုးဘွားကြလာတာလားမှန်ပါဗျာတကိုးရှင်နေဖန်ဆင်းပေးတာလားမှန်ပါဗျာသုံးသခုနှစ်မြင့်ကပေးမှာလားဘိုးဘုံအောင်ဘုံမင်းကောင်ထည့်ပေးတာလားဘေးနေစရာရေရာကြောင့်ရတာလားမဟုတ်ဘူးခင်ဗျားတို့မွေးရပါအဲ့ဒီလူဖြစ်လာခိုက်ဒီသတိဝရိယပညာပါလာတာချင်းအတူတူသတိဆိုတာလဲစေတသိက်ပဲ ဝိရိယဆိုတာလဲစေတသိက်ပဲပညာဆိုတာလဲစေတသိက်ပဲခဲလို့ငွေးရပါအဲ့ဒီငွေးရပါကိုအသုံးမချတဲ့လူနဲ့ဒါပဲကွာသွားတယ်ဒါကြောင့်ကိုယ်စိတ်ကောင်းအောင်ဘယ်သူလုံးမှာလဲအဲ့ဒီအဖြစ်ကိုအစိုးရတောင်းနေတာပြုတ်ဘာနဲ့လုံးမှာလဲတတိဝိရိယ ပညာပြန်ပြောသားခင်ဗျားတို့အဲ့လောက်ဂါဂနနာဟောမဲ့လူမရှိဘူးနော်ရှာကြည့်ပါရှာကြည့်ပါခင်ဗျားတို့ထမင်းတို့ရှာထမ်းရှာကြောက်ကအာမခနဲ့ဘူးမမဟုတ်အဲ့လောက်စစ်စစ်ပေါ့ပေါ့ခုခင်ဗျားတို့ကိုတခါတဲ့ခရီးစေတွင်းကြတိအောင်နိုင်နိုင်ချွတ်ချွတ်ခင်ဗျားတို့ပေးနေတာကိုစိတ်ကောင်းအောင်ဘယ်လိုလုပ်မလဲဆိုတဲ့အဖြေဘယ်သူမှမပြောဘူးခုခင်ဗျားတို့တိတိကျကျပြောထားပြီဗားတယ်လေတတိထား ဝရိယဆိုင်ပညာနဲ့ကြည့်ပြန်ပြောသတိသာပညာဆိုင်ပညာနဲ့ကြည့်အဲ့ဒါဘယ်သူစိတ်ဘယ်သူပြင်ပါလဲသတိဝရိယပညာရှိရင်အဝိဇ္ဇာဘာဖြစ်သွားလဲဝိဇ္ဇာဖြစ်သွားပြီဝိဇ္ဇာဖြစ်သွားပြီတော့သတိရှိတဲ့လူဝရိယရှိတဲ့လူပညာရှိတဲ့လူကဟောသတိရှိတဲ့လူတော့သတိရှိတော့မမေ့တော့ဘူးဝရိယရှိတော့ကြိုးစားနေတယ်ပညာရှိလာတဲ့အခါကျတော့အဆုံးဖြတ်မပေးနိုင်ဘူးလားပေးနိုင်တော့မဆုံးတဲ့လမ်းလျ
ရောက်ဖို့နိဗ္ဗာန်ရောက်ဖို့ဆိုရင်ပုံညာကုသိုလ်ကောင်းမှုလုပ်တာအဘိလွန်ကဲစွာလို့ပြောเสียအကြောင်းမရှိတော့ဘူးတို့မှာ limit ရှိသွားပြီပန်းတိုင်ရှိသွားပြီရည်ရွယ်ချက်ရှိသွားပြီတော့ပါလားအကုသိုလ်တွေရောလုပ်ဦးမလားမလုပ်တော့ဘူးအကုသိုလ်တွေဖြတ်တောက်ပလိုက်တော့မယ်ဟို unlimited လုပ်เสียမလို့တော့ငရဲဘယ်တော့သွားမှာတွေးเสียကိုမလို့တော့ငရဲမသွားရတဲ့အလုပ်လုပ်ပလိုက်ရှင်းလားလွတ်အောင်ရှောင်လို့ရနိုင်မရနိုင်ဂျင်နာကလာအခုတော်ရီရတထေသဘာလို့မှားသွားလဲတတိမရှိဝရိယမရှိပညာမရှိတတိမထားဘူးပြင်မာထိုက်တဲ့ပုဂ္ဂိုလ်လားမပြင်မာထိုက်တဲ့ပုဂ္ဂိုလ်လားလို့ထိမ့်သိမ့်နိုင်တဲ့ပညာလဲမရှိဘူးကိုယ်စိတ်ကိုယ်ဒါမှပြောသိမှုမကြံသိမှုလို့အားထုတ်တဲ့လုံလဝရိယလဲအဲ့တော့မေလျောပေါ်ဆာမေမေယောယောပေါ်ပေါ်ဆာဆာနဲ့စိတ်ကိုလွတ်ထားလိုက်တဲ့အတွေ့အမကြီးမှားသွားတယ်မှားသွားတော့တခါနဲ့မိမဘဝဖြစ်ပြီးတော့ယောက်ျားတောင်ထိုက်ရပြီကလေးနှစ်ယောက်မှထိုက်ရလိုက်တယ်ပျော်စရာကြီးပေါ့ဗျာဟင်ဟုတ်လားဘာဖြစ်စရာကြီးရှက်เสียမကောင်းဘူးလားအေး तू ကနေတိုင်းသူ့ကို तू ရှက်နေတာเนาะယောက်ျားလည်းယူထားပြီမဖြစ်မနေ तू ဘဝလုံခြုံရေးအတွက်တကောင်ရွက်တမျက်နာဖြစ်နေပြီယူလိုက်ရပြီကလေးနှစ်ယောက်လည်းမွေးပေးရပြီဒါပေမဲ့ तू ပျော်နေမလားစိတ်ထဲမှာကိုချင်းစာကြည့်လိုက်တိပြီးခံစားနေရမှာဆိုတာမသေးကြဘူးလားအေးအဲ့တော့ तू ကအမြဲတမ်းငါဒီဘုံကလွတ်အောင်ဘယ်လိုလွတ်အောင်မလဲလို့ကြမ်းနေတာကြမ်းနေတော့တရက်မှာအခုလဲသတိကြတော်ဖြစ်နေတာပေါ့စောစောကတော့သတိဒါအခုတော့ဟွန်းလုတ်ပုံကြည့်အောင်เนาะအဲ့တော့သတိကြတော်ကြီးကတိုက်ပေါ်ကနေအပေါ်ဓာတ်ကနေပြီးတော့ပရင်းပေါက်လေးဖွင့်ပြီးတော့ကြည့်နေတယ်ငါဘုံကဘယ်လိုလွတ်အောင်ရုံးအောင်မလဲကြမ်းနေတော့
ไต่ไต่ไส่ไส่ตะกตูปีจีโกตูเนี่ยเยชูตั้วเป็ดเงินตะเงินจีอฉิซ้อเล้งอาหยาเนี่ยกုံตวยเยเนี่ยยောက်ล่ะเอ้อตูอ่ะไต่บัวเนี่ยจี้เยเนี่ยโหมากองส่องมีลาแก่เดตะเงินจีเล่มูจีโกไม่ตวยอูล่ะกုံเตยจีกုံเตยจี ตุ้ยอฉิซ้องอากูยาอขွင့်ลั้นเล่สิทธิ์แท้มาป่อมะล่ะอูล่ะเฮ้เอ้อล่ะไอ้อขွင့်ลั้นเนี่ยบาเสร็จลงมะเล่ลูกติจีเนี่ยเนี่ยเพียญญะซ้อๆจั๋วหุบล่ะทีนี้တော့อฉิ่มชี้တော့ตูเหมี่ยวลิ้นเจ้ยองจีลีတော့ตั้นล่ะพี่ เออมาเปียวเนี่ยทะเคมาทีนี้တော့บาเปียวเปียวล่ะพี่แกบาเสร็จลงจ้ามะเลยเนาะเออตูบาลุ้ดตาไม่ลุ้ดตาด่าๆโดบาลุ้ดมะเลยหึโดบะลุ้นนี่จ้ามะเลยสะลั้นเนี่ยมาเหมียวตัวบาเปียวตัวมันไม่ติดหรอก ตะตันเสียลงอ่ะลุ้ดตะเหมะอลุเนี่ยไม่ตีเว้ลุ้ดแค่ล่ะตีปี้ลุ้ดแค่ล่ะตะตันเสียลงไม่ตีเว้เนี่ยลุ้ดแค่ล่ะอกุเตียชิเตียงลงไปลุ้ดตริฐาวริยาไซอ๋อมะลีพ่อไม่ปะระไม่ไม่นี่จ้ะเนนุละเกลุยะแม่หาดิหมอบ่าวตบอบ่าล่ะตู้หาตู่တော့บาเสร็จลุ้ดตาขณะทา တို့ဘာလို့ကြမလဲတရိဌာဝရိယာဆိုင်ပညာနဲ့ကြည့်ကိုလို့သမ्या အလုတ်တိုင်းသိနေဖို့လိုအပ်မလို့လားအဲ့တော့သိဖို့ရေးမှာဘယ်သူစိတ်ဘယ်သူပြန်မှာအဲ့ကြောင့်ဩဝါဒပါတိမောက်မှာပထမပိုက်မှာလဲသစိတ်တပရိယောဓပနာစိတ်ကိုဖြူစင်အောင်ထားနောက်ဆုံးပိုက်မှာလဲအဓိစိတ်တေစအာယောကိုယ်စိတ်ကိုအစိုးရသူဖြစ်အောင်ကြိုးစားရမယ်လို့မပါဘူးလားအဲ့ဒီတရားနာခြင်းရင် เนี่ยเพียงญะซ้อๆจั๋วหุบล่ะลอลอเสร็จတော့ตริฐาวริยาไซปัญญาเนี่ยจิบดุไล่จิบดุไซบดุจิบเจนัตล่ะเออก็สิทธิ์จิไล่တော့ตะเกโกขันธาจิไล่ซ้ายยุคเตียะเนี่ยดิปิมาชีเตรุตะเกชื่อดายุคเนี่ยไอ้ยุคน่ะนะบ้าก็เมี้ยแต่เตียะล่ะไม่เมี้ยแต่เตียะล่ะ ไอ้ไม่เมี้ยได้เตียะนี้เนี่ยอตุเนี่ยดาชั้นตาดล่ะซินเยดล่ะดาภิยุคนันขันธาบาทิสสาตีเดญญังก็แมกะทิสสาဆိုတာလမ်းမှန်တရားကိုတကယ်ကိုယ်တိုင်တွေ့သွားပြီဆိုလမ်းမတွေလျှောက်ဥမလားသိတာကနောက်ခန္ဓာမလာတာကทิสสาဘယ်နှချက်ကိုင်းအေးကဲဆိုทิสสาလေးချက်တပြိုင်တည်းကိုင်းမှာသာလျင်တန်တရားဝတ်တွင်းကလွတ်ကင်းမှာဖြစ်တဲ့အတွက် มะเมมะลิยอมะป้อซะตอตริมะช่อตอซวยลงละวริยะเล็กไก่ทาพี่ดอดีบวะดีขันธามะสွญญะเกดีตันตระชุลลั่วถั่วเหมี่ยวหน่ายยีด้วยมะเมมะลิยอมะป้อซะเบ้เนลุฑะเมียไก่ตะเมียตริปัญญาอู้ซี้หน่ายอองจูซาจาลุลีซาซวาเนไตต้วนยินดีญะดีเมียเนนาจาอองซู โอเคအချိန်ရုံးလေး7မိနစ်လောက်ကိုစိတ်ကလေးကိုတတိထားကြည့်ရရင်မကောင်းဘူးလားသာတို့ဗျာကောင်းလိုက်တာဒီစိတ်ကလေးတက်တက်ကြွကြွကဲအရိယာဘုတ်ပြင်းတင်မလင်ခွေထိုင်ထိုင်ဒုဒုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့တော့ခမ်းမမထားကောင်းမမထားလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိထားမယ်အရိယာစိတ်တိုင်းကြပြီဆိုတာနဲ့မျက်လွာလေးချာနာသီးဆုံးမှာတတိကလေးလေးဖြည်းဖြည်းမှန်မှန်ရှုသွင်းမယ် ဖြည်းဖြည်းမှန်မှန်ပြန်ထုတ်မယ်ဒီချိန်လေးအတွင်းမှာသာယသမီးရေးစီးပွားရေးလူမှုရေးနိုင်ငံရေးကိစ္စအဝဝအားလုံးကိုလစ်လျူရှုပြီးတော့ကိုယ်စိတ်ကလေးကိုသိနေအောင်ကြိုးစားမယ်လေးလေးရှူရှူတိုင်းသိလေးလေးထုတ်ထုတ်တိုင်းသိဒီ7မိနစ်အတွင်းမှာငါအသက်ရှူတိုင်းသိရမယ်ထုတ်တိုင်းသိရမယ်ငါတဏ္ဍာမှာလောဘဒေါသမောဟတွေမဖြစ်စေရဘူး
ตติเลกัตถาบาตติละมะลุปัสสิเนตติตะลงอเส้นต้องหาเมอวิชชาโสเรมติจินติยาบ้าจองมติยะดาบาเลยดาอจองเยชาดาอี้จีซงเม ตุพยาศีญะตานตนาโรจีมาโลกอมันเตยาโกตุโกไรชาโรอจองชาเรนี้เนี่ยโอเตเบกะลาสาติกะลาสาติเบกะลาบวะกะลาโสปิ๊ดชาตวาดาโลกะทิสสาอมันเตยาจีโกเมสวาพยากะเลอจองชาเรนี้เนี่ยชาตุ่ยตวาดาดาจองตุฏฏันเดตนามาฮ้อรอปฏิสัตตมุปปะอจองเตยาอจุเตยา อภิธรรมเจตนามาจ้ะတော့ปทัมปิสสยีนะปิสโยอจองจองဖြစ်တယ်อจุเตียဒီလိုဟောတာဓမ္မခန္ဓာကြီးတစ်ခုလို့ဝိနိသိက္ခာဘုံမှာလဲဒီအကြောင်းပေါ်မှာဒီအကျိုးကိုပြည့်ညတ်တာဒီတရားကိုပြည့်ညတ်တာအကြောင်းမရှိပဲဘာတစ်ခုမှမဖြစ်ဘူးအဲ့ဒါလို့လေအဲ့လိုလေအဲ့တော့အခုဦးဇင်းတို့တွေသူတော်ကောင်းတို့တွေဘာသာတရားကိုလေ့လာလိုက်စားတဲ့ပုဂ္ဂိုလ်တွေ အခြေခံအဖြစ်သိနေတဲ့အဝိဇ္ဇာကြောင့်တန်တရာရှိတာအဝိဇ္ဇာကြောင့်ဒုက္ခရောက်တာဒါပေမဲ့အဲ့ဒီအဝိဇ္ဇာဘာကြောင့်ဖြစ်တာလဲဆိုတဲ့စီကိုမစုံစမ်းမစစ်ဆေးမိခဲ့ကြရင်ဒီအဝိဇ္ဇာကိုဘယ်လိုလုပ်ဝိဇ္ဇာဖြစ်အောင်ဖြိုခွင်းနိုင်မလဲဖယ်ရှားနိုင်မလဲဒါကြောင့်ဘာကြောင့်မသိတာလဲဆိုတဲ့အဖြစ်ဟာ စောစောကဓကမကြီးလှမ်းအော်လိုက်တဲ့အတိုင်းပဲတိအောင်မလုတ်ခဲ့လို့ပါဆိုတဲ့အဖြစ်ပဲအဲ့တော့တိအောင်မလုတ်ခဲ့ခြင်းရဲ့အကြောင်းရင်းနေရှာကြည့်ရင်တက်တတိမရှိခြင်းတတိဆိုတာအောင်းမိတာလေတို့တွေတို့ပတ်ဝန်းကျင်မှာတတိလေးထားကြည့်လိုက်ရင်သိတယ်လူတွေတနေ့တခြားအိုးလာနေကြတာနားလာကြတာသေသွားကြတာ လောဘတကြီးနဲ့စီးပွားဥစ္စာတွေရှာလူကောင်နဲ့ပြဿနာဖြစ်အာကုသူတွေလို့ပြီးတော့သူရှာတဲ့စီးပွားသူ့နောက်တစည်းမှမပါဘဲနဲ့အာကုသူတွေပိုက်ပြီးသေသွားတာလဲဒုမျက်မြင်ပဲဒေါသတွေတကွဲသားနဲ့ဟိုလူမကျေနပ်ဒီလူမကျေနပ်ဟိုလူညူစုဒီလူညူစုသူ့ဘဝကြီးနေသမျှကာလပတ်လုံးညူစုစောင်းမြောင်းခြင်းဒေါသတွေနဲ့ပင်ပန်းဆင်းရဲစွာနေပြီးသေသွား ဘသူတွေကိုစိတ်တိုင်းကြသွားတော့ဘသူကိုသူကျေနပ်သွားတော့ကြည့်တော့ဘာမှမကျေနပ်ကျေနပ်ခွင့်မရပဲသေသွားတာအဲ့ဒီဒေါသကြီးပိုက်ပြီးသေးတော့သူငရဲသွားခဲ့ပြီလောဘသမားကပိတ္တာဖြစ်ဒေါသသမားကငရဲဖြစ်ဟိုဘက်ငရဲရောက်တာမရောက်တာသာဒီတဘဝလုံးသူအလိုမကျမှုတွေနဲ့ပူလောင်နေတာမျက်မြင်ပဲလीလူတကအေးအောင်နေလို့ရရတဲ့သူပူလောင်နေတာကိုအဖြေကတတိလေးထားကြည့်တိတာပေါ့တတိလေးထားကြည့်တိတာပေါ့တွေ့တွေ့ဝေဝေနေတဲ့လူသူများကုသိုလ်လုပ်သူမပါသူများတရားတွေတိအောင်လုပ်သူမပါနေရာတိုင်းမှာတွေ့ဝေနေတဲ့လူဘာရသွားတော့ဆိုတော့ဘာမှမရပဲနဲ့ အချင်းနီသေသွားတာတွေလည်းမျက်မြင်ပဲလေအဲ့တော့ကိုယ်စိတ်ကလေးကိုတတိလေးထားပြီးတော့တမ္မာတတိအဲ့ဒီမှာဦးဇင်းတို့အရေးကြီးတဲ့အချက်ကကိုယ်ကိုယ်ကိုကောင်းကျင်သလားဆိုးကျင်သလားမြင့်မြတ်ချင်လားယုံညံ့ချင်လားအဲ့ဒီရည်ရွယ်ချက်ကလေးကအဓိကပဲရည်ရွယ်ချက်ကလေးကအဓိကပဲ ဒါကြောင့်တရားပွဲအစမှာဦးစင်းကမေးတယ်မြင့်မြတ်သူဖြစ်ခြင်းလားယုံညံ့သူဖြစ်ခြင်းလားအောက်တန်းစားဖြစ်ခြင်းလားထက်တန်းစားဖြစ်ခြင်းလားတန်ဖိုးမဲ့သူဖြစ်ခြင်းလားတန်ဖိုးရှိသူဖြစ်ခြင်းလားလို့မေးခဲ့တာသူတော်ကောင်းတို့လူဖြစ်ခိုင်မှာတကယ်သတိရှိရင်ကိုကိုကိုရှောက်လန်းမဲ့လန်းကိုရွေးချယ်ထားဖို့လိုအပ်ပြီ မြင့်မြတ်ကြောင်းဖြစ်ခြင်းရင်မြင့်မြတ်သူဖြစ်ခြင်းရင်မြင့်မြတ်ရေးတတိရှိရမယ်။
မြင့်မြတ်အောင်အထုတ်တဲ့ဝရိယရှိရမယ်မြင့်မြတ်ကြောင်းကိုသိမြင်တဲ့ပညာရှိရမယ်ဘယ်လိုကာယကံမျိုးကမြင့်မြတ်တဲ့ကာယကံလဲဘယ်လိုဝစီကံမျိုးကမြတ်သောဝစီကံလဲငါနှုတ်ကဘယ်တော့မှအောက်တန်းစားစကားတွေမထွက်စေရဘူးအောက်တန်းစားအသုံးလုံးတွေမထွက်စေရဘူး ငါဟာမြတ်သောပုဂ္ဂိုလ်ဖြစ်ရမယ်ငါမိသားစုဟာမြတ်သောမိသားစုဖြစ်ရမယ်ငါနိုင်ငံဟာမြတ်တဲ့နိုင်ငံဖြစ်ရမယ်လို့ကိုယ်စီကိုယ်စီတော်ကောင်းတို့စိတ်ထဲမှာမွေးမြူထားကြရင်အဲ့ဒီတတိလေးအဲ့ဒီဝရိယလေးအဲ့ဒီပညာလေးနဲ့အလုံးစုံကိုပြောင်းလဲပြစ်လို့ရပါတယ်အလုံးစုံကိုပြောင်းလဲပြစ်လို့ရပါတယ်တောရိယတတိတာ အခုယုံညာနဲ့စိတ်ကိုတတိကင်းမဲ့စွာပညာကင်းမဲ့စွာဝရိယကင်းမဲ့စွာလုံမိတဲ့အတွင်းယောက်ျားစင်စစ်ကမိမ့်မဖြစ်သွားခဲ့ပြီသူ့ဘဝကိုဘာဆက်လုပ်မလဲသူဘလို့ပြင်ပါလဲနာဘူးတဲ့လူလေးတည်တယ်ရိမ့်မိနေတယ်အေးအဲ့ဒီတရားတွေဥပမာပေးတာသူတို့တွေကသူတို့ကိစ္စပြီးသွားခဲ့ပြီ ကိုကိုကိုဘယ်လိုတိဆောက်ကြမှာလဲငါတို့ဟောဒီအမိတ်အဝိဇ္ဇာအမောင်ကြီးတဲကနေဘယ်လိုယုံထွက်ကြမှာလဲတို့ဘာလို့မသိတာလဲဒီဖြေလေးကိုတော်တော်ကောင်းတို့ကိုယ်တိုင်ပိုင်ပိုင်နိုင်နိုင်သိပြီးတော့တတိပညာလေးနဲ့နေစဉ်နေစဉ်သိအောင်အားထုတ်ပေးလိုက်စမ်းပါသိအောင်အားထုတ်လိုက်ကြစမ်းပါတတိလည်းမလွတ်ပါစေ